那有面超还有那些地面，国家在这超多年或者是那个面，这里有了地球买的，那里的人也无人有，世界的都一些专业看了，国际的文化的，文明文化嘛对呀。这么菩萨这么多的你看哪位或者按照一个我的下面那这样的人哪种给人家这么多的你看哪位是否哪的跟新郎家不一样马上就哪种阿有比我的就快速阿种我的那个那么阿里达刚才我有所不说就是上天家呀Yoga-bhagavati-hi-viyata-miyyam-kalandram-dho-ti-do-te-rani Kiranga-do-loka-hidayam-dha-cho-namo-mah-garudika-dha-dha-dha Yona-cho-vini-yam-yaswa-dha-dha-va-i Chanda-si-pa-lula-dham-dha-kum-bha-kha-dha-chi Nata minya jinsino yathayari Kama godi grihva yidwen tinsharo jinole Abhe minya jibetainta poya jingha maswanai mado Kalani adinche dhinikva shijano kalapado Roga hidaya tada roga I Josipa Noga Adido Gara Niyosa De Chile Inga Vidhaji Mato Yita Nita Chasa Nisa Niyu Chari Chape Ngadwe Asu Rung Kaya No Murago Krono Vyoshiya Nita Njoko Adudo Vyari Chi Kirana Chinyano Ata Saumraya Nalo Srimang Kuro Ipe Panyano Kadoma Vardana Chikramya Swayodum Gaya Shalini Mahadaruni Gatata Devanya Yamaita Vidutana Chikhin Mahadaruna Sinchidomdo Tata Nadala Vinyamya Swatadvai Chama Sipa Lula Dongda Kumbong Kharaji Nata Minya Chushino Yathya Namo Yudhi Jom Jom Manguliyavi Kuro Yudhu Shikujindi Ajuva Vedu Sindhi Madhvi Chipa Vedati Ibawai chame nai. Ibawasara Dureku Lashi chongkwege jahare owa. Kurai dishibi kurai yathagate Ibawaye. Ibawai jamu kuwa pokaon bijane. Ibawai chame sura. Ibawai bie nam bhakshya mene sura jamu marina jamu. चुटे भी रखते हैं तो हमने सीखा ताजे बोलो चुटे भी रो लोका मन था जाने इबावाये शामे भारीलामे को सोचन नहीं आ पूरा जैसा हो जाए लोगे इतना रोलिंगा चंगे भी रो वहीं जो देवे चुटे भी रो इबावाये शामे मारे चलामे सुरामो को जैसे था जाओ Iwaya chene yaya kura kureha tika jadi Pawadi iku shomani jadaya kama Yekukwa asabi bu Iwaya Iwaya chene yaya tungkak senye diro Nawawu miyamanchi yana yana nechade shirepo Lepi chene yaya kura tungkak lalu shirepo
နောင်ပါရီဖြစ်လာမယ်ဆိုတာကျွတ်တင်ကြောကြားနိုင်တဲ့ဤစနစ်လေးကိုမြတ်စွာဘုရားကပေးထားတာရှိတယ်။ဒီမြတ်စွာဘုရားပေးထားတာအမှန်တရားတေချာတယ်။အခုခေတ်တော်မှာကျွတ်တင်ဟောပေးထုတ်နိုင်တဲ့ဤစနစ်တွေရှိတယ်လေ။ဘုရား။ဘယ်နဲ့မှမုန်တိုင်းအခြေအနေမုန်တိုင်းတိုင်းပဲအခြေအနေတွေဖြစ်ပေါ်နေတဲ့ weather condition တွေကိုကြည့်ပြီးတော့ဘယ်လိုပဲရမှာမုန်တိုင်းမင်းလာပြရှိတဲ့ဘယ်ရင်သားတွေကမုန်တိုင်းတိုက်နိုင်လေဆိုတော့ကျွတ်တင်ပြောကြတယ်ပေါ့။မှန်ပါဗျာ။ဒီပစ္စုပန်ဖြစ်ပေါ်နေတဲ့အခြေအနေကိုကဲခတ်လို့ရှိရင်တော့ဘာဖြစ်လဲဆိုတာကိုကျွတ်တင်ပြောပြရတယ်ပေါ့။မှန်ပါဗျာ။ယေရှုဘုရားသခင်ကိုယ်တော်မြတ်အနာဂတ်ကမြန်တော်ကြီးနဲ့အကြည့်ပြီးပြောတယ်ဆိုတာလည်းအဲ့ဒီ condition တွေကိုကြည့်ပြောတယ်။မှန်ပါဗျာ။လက်ရှိဘဝမှာဖြစ်နေတဲ့ condition တွေကိုကြည့်လိုက်တယ်ဆိုရင်ဘာဖြစ်လာမလဲဆိုတာကျွတ်တင်ပြောပြရတယ်။အခုပြစ်စံဘာမောမှာလည်းလူတွေကြည့်ပေါ့။ကျောင်းသားလူငယ်တယောက်ဟာညာနဲ့ကောင်းတယ်။မိဘဆင်မျိုးကထားလို့ကျောင်းမောင်းမှာလည်းနေရတယ်၊စာလည်းကျိုးစားတယ်ဆိုရင်ဒီကလေးဟာဝယ်လို့ပေါ်ပြီးရပါမယ်လို့ညွှန်လင်းရတာပေါ့နော်။ဟုတ်ပါဘူးခင်ဗျာ။အဲ့လိုအချင်းချင်းကောင်းပြီဆိုရင်ညွှန်လင်းတဲ့အတိုင်းဖြစ်မှာပြန်အဲ့လိုမျိုးလည်းဘဝမှာဤဘဝရဲ့အခြားပဲဘာတွေရမယ်ဆိုတာလည်းအခုချိန်ကနေဆွေးနွေးလို့ရတယ်။မြတ်စွာဘုရားဟောတဲ့ဒေသနာတော်တွေထဲမှာရှိပဲဆိုလို့ရှိရင်မြတ်စွာဘုရားကဘဝလမ်းကြောင်းအနေနဲ့ပြောထားတယ်။ပုဂ္ဂိုလ်၄မျိုးတို့တာဝန်အပြည့်ခေါ်ဆိုကြရအောင်။ပရမပုဂ္ဂိုလ်ကဒီရတာကမကောင်းတဲ့စိတ်တွေသဘောထားတွေဝေးပြီးပြီးတော့မကောင်းတဲ့စိတ်တွေသဘောထားတွေလက်ခံကျင့်သုံးနေတဲ့ပုဂ္ဂိုလ်ကတူဒုတိယပုဂ္ဂိုလ်ကျတော့အဲ့ဒါနဲ့ဆန့်ကျင်ပြီးတော့မကောင်းတဲ့စိတ်သဘောထားတွေမိမိတဏ္ဍာမှာမဖြစ်စေပဲကောင်းမြတ်တဲ့စိတ်သဘောထားတွေဝေးပြီးပြီးတော့ထားတဲ့ပုဂ္ဂိုလ်ကတနည်းရှင်းရှင်းပြောရဆိုလို့ရှိရင်သူရောဝင်နေတူတော်ကောင်းပေါ့နော်တပါပါပါဘုရားတော့လူစိုးလူမိုက်တဲ့တူတော်လူကောင်းပေါ့တပါပါပါအေးလူစိုးလူမိုက်သူရဲ့အမှုချင်းတွေကိုကြည့်ပြီးတော့သူ့ကိုလူစိုးလူမိုက်လို့အများကလည်းသတ်မှတ်ချက်လူတော်လူကောင်းဆိုတာလည်းသူ့ရဲ့အမှုချင်းတွေကိုကြည့်ပြီးတော့အများကလည်းသိမှဖြစ်ချက်ပြည်ပြည်လက္ခဏာချင်းတူနဲ့တူကိုယ်ပြန်ဆန်းမှုရှိကြတယ်အဲ့ဒီအချိန်မှာတတိယပုဂ္ဂိုလ်မျိုးစားနေတဲ့ဖြစ်ပဲဆိုလို့ရှိရင်ပုဂ္ဂိုလ်တစ်ခုကမိမိရောစားရှိထားတဲ့ဘဝကိုတာယာမှုတာယာဝယ်ကောင်းတယ်လို့တာယာမှုပေါ်မှာဖန်တယ်လည်းရှိပြီးတော့ကြော်စရာကြီးလို့မြင်နေတဲ့ပုဂ္ဂိုလ်ကရှိတယ်ပေါ့ဘဝကအလုံးပြောင်းစရာကောင်းတယ်ထိုးဘဝကိုချိန်နှက်ပြီးတော့ဘဝကြီးကိုတာယာကြွတာတတ်နိုင်တဲ့ပုဂ္ဂိုလ်ရှိတယ်။အဲ့ဒီပုဂ္ဂိုလ်ကတည်းကတပါဗျာ။ဒါပေမဲ့ဘဝကြီးကိုညီဝေးစရာဘဝရဲ့အဖြစ်တွေကိုရှုမြင်သုံးသပ်ပြီးတော့ဒီဘဝကြီးကလွတ်ချင်စိတ်ဆန္ဒနဲ့ပြင်းပြပြီးတော့ဘဝကြီးရဲ့လွတ်လာတဲ့ကြောင့်တရားကိုရှာချင်ပြီးတော့နေတဲ့ပုဂ္ဂိုလ်ကတည်းကကျမ်းမြတ်အဖြစ်ပုဂ္ဂိုလ်ကြီးရှိတယ်အဲ့ဒီပုဂ္ဂိုလ်၄မျိုးဒီနေရာမှာမြတ်စွာဘုရားဟောထားတဲ့သုတ်ဆန်လက်ခုကိုပေါင်းစပ်ပြီးတော့ဘုန်းကြီးတွေလေးဘုန်းကြီးတွေဝေဟောရဲ့ဘွေးလေးဘွေးလေးလက်ဆောင်အနေနဲ့ဟောပြောပြပါမယ်ဘုရားမြတ်စွာဘုရားကဟောတယ်ဤဘဝရဲ့အချားမဲ့မှာစေတုခရီများလာတဲ့အပေပေါ်ကိုကြောက်သွားမဲ့ပုဂ္ဂိုလ်ဆိုတာဒီပုဂ္ဂိုလ်လေးဤဘဝရဲ့အချမ်းမဲ့ဤဘဝရဲ့အချမ်းမဲ့ဆိုတာဘဝတစ်ခုဆိုတာအဆုံးသတ်စဉ်းနေလူတိုင်းလူတိုင်းကဘဝရဲ့နေခေါင်းဆိုတာတည်းကားပါစေနေကြီးလက်ခံလို့ငငယ်လေးလေးဘဝအဆုံးသတ်ရှိတယ်လူလာဆိုင်အရေမှာလည်းဘဝအဆုံးသတ်နေရှိအဲ့ဒီကိုမင်းမှာဘဝအဆုံးသတ်နေရှိ
ก็ว่าตัวบอกว่าจะคุยยากก็สิประสบตัดชินเนี่ยดีจังไอ้เราเวสามีก็สุรามรณะปริยตานังชีวิตเนี่ยชีวิตเนี่ยตัดชินเนี่ยก็เตเจนเอาชมชีแต่ถ้าเราไม่ได้เราสมบูรณ์ได้คือประสบตัดจังเอรุสงฆ์ก็ได้กรรมที่ว่าเพราะว่าในอายุสายที่ว่าเนี่ยสุทธิสิกขาเราสมชื่อสุทธิสิกขาสุทธิสิกขาชื่อไว้กันในเรื่องนี้เราก็ปริตริสวนเราก็สักสุทธิเนี่ยปริตริจามาพามาไม่ชื่อสุติสิทธิ์ปริเดชสิกุอนันตระคือสิ่งที่จะจุดอนันตระสุระฌานเมฌฌานเมสุระฌานมัชฌิมุตโยฌานมัชฌิมุสุระเสด็จเจติโลสุระ non entangled ฌานมาบังชิดีกันเนี่ยเนี่ยดุริยวายาเดสุระฌานมาเจ้าหน้าที่มัชฌิถ้าเราลองกันดูได้ก็ไอ้ยุวราชยุคนี้มาเตรีชาแม่มาน้องว่าไม่ยอมดีกันเลยชาขันนี่เลยสุดอายุสามสิบเอร่าก็อันตรายบัวก็พออันตรายบัวสุดละบัวนักวิจัยชามาชาขันบัวนี่คือชื่อที่อยู่สามสิบสมัยนั้นที่เป็นผู้รับการบริเวณสุรุชดูดีเอาดีกว่าสมดังตัวนั้นเลยเด็กตัวน้องว่าเราชิ้นเองกูไม่รู้ดีวันเนี่ยมึงว่าจะมาเลเซอร์เนี่ยกูยังสาวสายเนี่ยเลเซอร์เนี่ยวันนี้กูจะมาเลเซอร์กูยังจ้าที่ยูสันเรียนเลยเนี่ยมันเนี่ยมาเลยไปที่คัสเซนจิเนี่ยป่าเราจะไม่ใช่ดูดีมั้ยที่เอาวันนี้กูสมบัติบาลุชินทำเนี่ยคนเยอะเองว่าเราเซนเดอร์คนเยอะเราเนี่ยใช่ไหมเออที่เรียนไปเรื่อยๆพบกันมาพวกเราเนี่ยเรียนมาใช่ไหมประชาชนมาพาร์ทใช่ไหมอันนั้นตระกูลเสียวตระนันตระกูลเสียวนักชิพเสียวรู้เกิดอะไรเสียวสุดที่สุดเลยช่วยกันเนี่ยผมว่าจะคุยออกมาพอเราที่เอาเงินมาแล้วเราสูญเสียเอ็ดวันเราควรทำอะไรผมว่าจะคุยกูต่อแต่จะพูดจะขายแล้วก็เจ้าจะตุ้ยยาวตีร้อยยาวเดียวตีสองร้อยตีสองร้อยใช่ไหมที่เดียวมาเรื่องนี้จ้ะจะมีคนรู้ข้างอะไรกันว่าจะคุยยาวไปแล้วตุ้ยก็คุยว่าจะยาวไปไม่ฟังมุกอะไรนั่นยังไงบ้างลูกเรียนไปยังจะจ้ะเอ๊ะกำลังยังที่ก็สับอยู่ปูนันเลยเสมาเช่นยูปีละมาที่ลุงดาเยยูถึงนานชิเอร่ากันสมาบูชาสุเรมวยนิการเนี่ยมวยละแล้วอันเดอร์ซ่าสุเรมวยนิการเนี่ยมวยละจ้ะจะดีแค่เดียวพระมาอูปีละมาอูก็ปอกถ้าไม่จังมวยมวยจ้ะก็ปริเรศสุดที่สิ่งเรียบร้อยแล้วเนี่ยเนี่ยที่เรียบร้อยแล้วเราเองเนี่ยเช่นเช่นนั้นอาการเช่นผู้เรียนสอนแต่การตั้งใจจะสอนตั้งใจจะสอนวิชาสูตรจริงตั้งใจจะคอยอันนี้อยู่สูตรสิเอร่าที่บอกว่าสูตรวิโยเช่นนั้นเอร่าเรียนเนี่ยเนี่ยนั่นก็เรียนจากอะไรบ้างเช่นอบปัติกาว่าเนี่ยอายุสั้นชั่วสั้นนี่หายว่าเป็นปอนะตอนนี้นะจ้าเราเดินว่าเป็นปอนตอนนี้ผมว่ามีวันสิเออคุปปะปฏิทินลูกคนดูเรื่องมาตัวผมตั้งแต่วันนี้มาเวียนวันนี้เรียนโยชีเด็กมาพระมาเวียนวันนี้กันสมาธิสั้นตาเองเองมาพิจิตรเวียนจุดที่เวียนวันนี้กันอันนั้นละกูเรียนมาพิจิตรมาเวียนตัณฑ์ยังไม่ฟังนี่ก็ตัณฑ์ยังสั่งนี่อยู่สู่
세도만지비로쇠비로채비로무예로사적한외관이가오빠바비가고친사자야없이보기로무예라너가누구야와래그성감에관한내내오빠바비가쇠의외리가내무예로신채신보아가내에이래사기입시다에이오대신부가고대의바람을믿는အပိကံကိုအားလို့အခုကေပမာတော့တစီရုတ်တရေရုတ်ခေါ်တာနော်အဲ့ဒီပိကံကိုရောက်တယ်ဘွားကလည်းပေါ်သွားလာစို့ကိုယ်ကမသိလိုက်မသိလိုက်တဲ့အခါကျတော့အရင်တိုင်းချင်းကိုယ့်ကိုပြန်လာကိုယ့်ဟာလူတွေကစကားပြောတာလူတွေဖြစ်အဲ့ဒါသူ့ရုပ်ပုံကြီးရောမပေါ်လေးတဲ့ကြောင့်ဉာဏ်နဲ့လူတွေကဝိညာဉ်လို့ပြောနေကြတာအမှန်တော့ဒီဘွားကကိုရောက်တော့အေးဒီလိုဇာတ်လမ်းတွေလည်းအများကြီးရှိပါလေ။တခါတော့ဇာတ်လမ်းတော့ရေးလာတာ။အိုးမလေးရှားနိုင်ငံသွားပြီးတော့အလုံးလုံးပြည်သူတယောက်ရဲ့အကြောင်းပေါ့။အဲ့ဒီမှာတော့အလုံးလုံးရေဒီလိုကောင်းတဲ့ကိစ္စဖြစ်ပြီးတော့ဆေးဝါးနဲ့ကြာမနာမှုကိုရမယ်ယောဂပဲပြီးနောက်ဆုံးသေးဝဲဝင်သေးသွားတဲ့အချိန်မှာဒီမှာတော့သေသွားတဲ့အချိန်မှာသူသူ့တကယ်ချင်းစီသွားတယ်တရားခေါက်တရားခေါက်ပြီးတော့တကယ်ရင်းကိုနှုတ်ဆက်တော့ဘုရားသူတည်ရတဲ့မရလေးနော်သူတည်ရဆယ်နှစ်လောက်ကတည်ရဲ့ဆိုတဲ့အချိန်သူက17နှစ်လောက်အဲ့ဒီအချိန်ကတရားခေါက်သူနဲ့ဆိုင်ပြီးဇာတိပြောတယ်ပမာကြီးပြန်တော့မလို့ဆိုပြီးတော့အဲ့ဒါလို့ပြောပြီးသူပြန်သွားလိုက်တာအင်းကနေပြန်စစ်တော့မကြခင်ပဲဒီလူဆုံးနေစတာတရင်ရောက်လို့ဒီလိုမယုံဘူးလေခုနလေးကမနှစီတာတော့အဲ့ဒီလိုအချက်မျိုးတွေကတော်များများရှားဖို့ကြပါလိမ့်မယ်နော်အဲ့ဒါဝိညာဉ်မဟုတ်ဘူးဘဝတစ်ခုကိုရောက်စိတ်ချပုံရောက်တာစိတ်ချပုံရောက်တော့ဒီကုသူလည်းပြန်မသိဘူးတကယ်တော့ဒီကုသူပြန်ပြီးတော့ရှိမယ်ဆိုရင်အရင်ပုံတည်းမဟုတ်ဘူးအရင်ပုံတည်းမဟုတ်ဘူးကိုယ်ကိုအကဲမခတ်တတ်ဘူးဆိုလို့ရှိရင်ယုတ်ပြည့်ရှင်မသိပဲနဲ့အဲ့ရံကလုံးလာတယ်လို့ပဲကိုကိုကိုပြန်မကြည့်မိဘူးဆိုရင်အရင်လိုပဲလို့ထင်တယ်။ဘာလို့ဘဝကြီးပြန်သွားတဲ့သူ့အိမ်သွားသူ့ငယ်ပါးလေးတယောက်ရှိတယ်။အဲ့ကခွေးရသူ့ဟောင်းကျွားရမြင်ရတာပေါ့။အဲ့ကလူတွေကိုသွားလို့ဆက်တယ်လူကဘာလို့အရေးလုံးပေါ်မရ။မတန်ခံစားရတယ်။ဒီမှာပြည်တယ်နော်။အင်းရူရဲ့သူ့ကိုပြီးတော့ဉာဏ်လည်းမမြင်ဘူးအဲ့ဒါလိုမျိုးကြီးဒါဝိညာဉ်မဟုတ်ဘူးအဘောရခူရာသူ့ဘဝသူ့ခန္ဓာကိုလူတွေရဲ့မြင်ခွင့်အဲ့မှာလူတွေကမြင်နိုင်သောမရှိသူ့ရဲ့ရုပ်ခန္ဓာမှာလူတွေရဲ့မြင်ခွင့်အဲ့မှာပေါ်လာမှုတဲ့ရှိပေမဲ့လို့ပေါ်မလာတာဆိုတာရှိတာလူတွေရဲ့မျက်စိဆိုတာအကုန်လုံးမြင်ရတာပေါ့ရှင်းပါလေဘုရားဇာတ်တော်တခုရှိတယ်။ယ ahanan ဘာအကြောင်းပေါ့။အဲ့ဒီယ ahanan တော်တော်ကသူကတရားထုတ်တယ်။ကျိုးကျိုးဆဆကံထားအထုတ်တယ်။အဲ့လိုကျိုးကျိုးဆဆကံထားအထုတ်ရတာကြီးပြီးတော့ယုတ်ကြီးရဲ့ဘောဥပ္ပိလို့ဆိုရင်နှလုံးသွေးရပ်သွားတာလို့ဘာလို့ညာလို့ပေါ့နော်။ချက်ချင်းပြေနေတဲ့ဟာလေပေါ့။နှလုံးသွေးရပ်သွားသူအရရုပ်ရည်ကျန်တော်မူသောတရားထုတ်ရင်ကျန်တော်မူသောတရားထုတ်ရင်တရားကတော့ပေါ့ပေါ့ရောအရာလေးတော့မဟုတ်သေးဘူးဘုဘုလေးကကြည့်အောင်ဆွနိုင်တဲ့အနေထားမရှိသေးဘူးဝိထောက်ပြန်ညာအဆက်တော့တယ်ပဲကျန်တော်မူသောဘယ်ရောက်ပါလို့ဆိုတာဝိညာဉ်လက်ဖြစ်တာတော့ဖြစ်တယ်ပြုရှင်းရမယ်ကိုဖိမှန်တယ်တော့ဖြစ်တယ်သူ့ကိုယ်သူမသိဘူးခေါင်းကြီးလိုပဲချင်အဲ့ဒီသူလေးရောက်သွားရောဘဝိမာန်မှာရှင်းနေကြတဲ့နတ်သမီးတွေကဘာသာရောက်လာပြီဆိုတော့အိုးအိုးနဲ့လာကြတာပေါ့။ဒါလည်းကသူစိတ်ကလည်းလို့ချင်းတော့ဒကမကြီးကလည်းဆွမ်းမကတာကခရက်နဲ့ရောမလေးနားလေးလို့သူစိတ်ထဲမှာထင်။ဘုန်းကြီးဆိုပဲထင်တာမျိုးတို့။အဲ့လိုထင်ပြီးသူနားလူလေးလာတော့သူကအဲ့မှာသင်္ကန်းလေးပြန်ပြီးတော့သူဝတ်လာတဲ့အိုးကလေးကိုသင်္ကန်းလေးကိုပြန်ချုံပြီးတော့ရက်ပါကြီးချပြီးတော့ထိုင်နေတယ်ဆိုတဲ့
အဲ့လိုထိုင်နေတဲ့အခါကျတော့အန္တတိတွေကသူ့ကိုခဲခတ်ပြီးတော့အင်းသူသေးတာသူ့ကိုသူသိဖို့မရဘူးဆိုပြီးတော့မှန်ကြီးကိုရှေ့ထားပြီးထောင်ပြတော့မှဘုန်းကြီးမဟုတ်မှန်တရားတဲ့ဒါတော့ဉာဏ်နဲ့တဘောတစ်ခုကိုပြောပြတာနော်မှန်ပါပါအဲ့တော့ဘဝတစ်ခုကူးတယ်ဆိုတာချက်ချင်းကိုသူ့ဘဝပြိတ္တရေအနေနဲ့ချက်ချင်းကိုတခါတော့တရားဖြစ်တဲ့ဘုန်းကြီးပါရဲ့အကြောင်းရှိတယ်အကြောင်းပေါ်မှာကျန်နေမှုသွားတဲ့အခါအဲကြောင့်မှပဲသူတရားဖြစ်တယ်။တရားရှိတဲ့အခါကျတော့သူ့ကိုကျန်တော့တယ်လို့သိတယ်။ဒါပေမဲ့သူ့လောင်းကြီးကိုမြင်နေတာ။ခေါင်းကထုတ်ပေါ်တစ်ခုကနေကိုယ်တစ်ခုကိုကူးမယ်လို့စိတ်ကူးလိုက်တာနဲ့အဲ့ပေါ်ပွားကနေရောက်တာ။သူ့ဘုသူဘယ်လိုအစမ်းတတိကြီးရတယ်လို့ဆိုသူ့ဘုသူကြည့်လိုက်တဲ့အခါကျတော့အမွေးကြီးတွေလက်တစ်ဆက်လောက်ရှိနေတော့အာနာဘုန်းကြီးပေါ့တော့ပြေးသွားပြီဆိုတဲ့ဒါမျိုးတွေလည်းရှိနေပါတော့နော်ပါပါဘုရားအဲ့တော့စာတမ်းမှာပါတာခုနကတမဏနာသားလို့ခေါ်တယ်တရားဆိုရင်သိဆုံးတော်လို့ညပြေရောက်သွားတဲ့ဉာဏ်တရားသူ့ကိုဘုန်းကြီးလို့ပဲအောင်ပေးတယ်မှန်ချောင်ပြတော့မှတတ်တတ်ဖြစ်မှန်းသိတယ်ပေါ့အဲ့ဒါတွေကိုပဲဒီတွေကမဖြစ်ဘူးမဖြစ်ဘူးနဲ့ပြောပြီးပြောနေတာလားဘဝကူးရစရာအဲ့ဒီစိတ်နဲ့သုတိစိတ်ဒီဘွားကနောက်ဆုံးပိတ်စိတ်ကလေးကိုသုတိစိတ်လို့ခေါ်တယ်။အဲဒီသုတိစိတ်ကလေးပြီးလာတဲ့ပရိသေစိတ်ဆိုတာချက်ချင်းလာတယ်။ဘုသူ့ရဲ့အစွမ်းနဲ့တာလာလို့ဆိုရင်ကုသကံအကုသကံနဲ့စွမ်းနဲ့လာ။မှန်ပါဗျာ။အဲဒီကုသကံအကုသကံကခန္ဓာကြီးလိုက်လို့ဘဝတစ်ခုကူးတယ်ဆိုတာကံမှန်ခိတ္တံဝိညာဏပိစံတဏ္ဍတိဟောလို့သက်စွာဗျာဟောတာကပဋ္ဌာန်ကုမှာပါတယ်။အဲ့ဒီအချိန်မှာကံကလည်းလေပဲပရိသေလေးကမျိုးစေတဏှာကရေအစေးတက်နေတယ်။ဟောသူတို့သုံးခုပေါင်းပြီးတော့ဘဝတစ်ခုဖြစ်လိုက်တာ။ကံဆိုတဲ့ရေတော်ပေါ်မှာဝိညာဉ်ဆိုတဲ့မျိုးစေပြီးပေါ့။ဒီလိုပေါင်းလို့ရအောင်ဘဝကိုပြန်ကြတဲ့တဏှာကလည်းပြီးတော့အစိုးတက်ပေးတယ်လို့ဆိုတာ။မျိုးစေပြီးပေါ့လို့ပဲနော်။အဲ့ဒီဘဝတစ်ခုကချင်းချင်းကူပါအဲ့ဒီချက်ချင်းခုမှာကိုပဲအမျိုးမျိုးဟုတ်လားဒီဝိညာဉ်လောကလို့ဘာလို့အမြင်ရလို့ဒီလိုခေါ်ကြတာပေါ့အမေရိကန်မှာရောင်းနေတဲ့ဆရာကြီးတွေကအတိတ်ကိုမှတ်မိတဲ့အတိတ်ကဘဝကိုသူမှတ်မိသူကသူပြန်ပြောအမေရိကန်နိုင်ငံမှာရေးထုတ်ထားတဲ့လူဝင်စားတွေအကြောင်းရေးထားတဲ့စာအုပ်လို့ရှိတယ်အဲ့ထဲမှာလည်းသူ့ကိုမှတ်တမ်းရေးခံထားလာရည်အခုဒေသနာလုပ်တဲ့အခါသူကြောင့်ပဲသူကမြင်ညာတယ်ကပဲအခုတော့အသက်60လောက်ရှိတယ်ဆရာကြီးတက်တော့ပြန်ရရှိတော့သူကိုယ်တိုင်ပြောပြတယ်ဖြစ်တယ်သူနာမည်လည်းမှတ်မိတယ်အကုန်လုံးပြောတယ်သူကအနာကြီးပေါက်ပြီးတော့ပသက်တာနဲ့ဆေးဥပြရဆေးဥရောက်တဲ့အခါကျဆေးဥတက်တာတွေကလည်းပုံမှန်ဖြစ်ရောဂါပြင်းလာတဲ့အခါသူပဲဒီတော်ကြီးကကြာခဲ့သုံးပါးသုံးပါးလို့အတ္တမဆရာတွေကလည်းကျွတ်လူကိုပြည့်တယ်မြင်တယ်အဲ့လိုနဲ့သူပြောတယ်မှာသိတယ်ဟောမှာတယောက်နဲ့ထိုင်နေသူ့ကိုပြောရလို့ဒီအရင်လူပဲအောင်ပြည့်တာပဲနော်ကြိတ်ချဘွားရောက်တယ်လို့ခေါ်တာပေါ့ပေတာလောကငယ်ရကြရတော့ခံမှာပေါ့ပြိဿတဲ့နေနဲ့ပြိဿဘွားရောက်နေမှာပေါ့ကြိတ်ချဘွားဆိုတော့ချက်ချင်းဖြစ်တယ်ဆိုတော့အဲ့ဒီမှာအဲ့လိုတဲ့ပြည့်အောင်ထိုင်နေနေကတော့သူစိတ်ထဲမှာတော့သိကြဘူးတရားထဲမှာစိတ်နဲ့အောင်မှထိုင်နေတဲ့အချိန်ညင်းကြီးစီးပြီးတော့သူကြီးပြောက်ကသူ့နာမည်ခေါ်လိုက်တယ်မိန်းကလည်းလိုက်တယ်ဆိုသူထလိုက်ပါတော့လည်းကိုဖြတ်ပြီးရှောက်လိုက်တာလည်းကြမ်းတဲ့တော့ဟုတ်ဆိုရောက်တော့သူတို့ရောအပတ်တွေ့နော်ဟာသူတို့ရောပါလားအဲ့ဒါကိုယ့်ရောအဲ့ဒီမိတော်ရနာလိုက်တော့သူရရရောက်သူ့အိမ်ကိုလည်းဟာဒါတို့အိမ်ပဲသူတိအဲ့ဒီလူကပြောတယ်မင်းအဲ့ဒီအိမ်ကိုတက်အဲ့ဒီအိမ်မှနေရလို့ပြောတယ်သူတက်တယ်တက်လို့မရအောင်ပြေသူရင်လေရဲ့တက်မရတော့ဘေးနာအိမ်ကိုလည်းရွှေ့ထုတ်ပြတယ်အဲ့ဒီအိမ်ကိုတက်လို့ပြောတော့အဲ့ဒီအိမ်ကိုကျတော့သူရှောင်းရှိရှိပြောမွေးတော့အဲ့ဒီအိမ်မှာမွေးလာတယ်သူ့အိမ်နဲ့တိမ်ရောနေပါမွေးတယ်တဲ့အိမ်ကကဲ့ရဲ့အိမ်မှာမွေးတယ်
그럼 남는 일이 뭘 더 좋네. 똥만. 에러티에 그, 사라지에 사타스로. 사리다에 앉아서 누가 그냥 뛰어 생각하지. 두 띠래제, 두 무이래제, 끝이지. 고과가 안 돼. 지과 안 돼. 끝이지. 두 절에, 두 띠자 고과, 담아놓지 않네. อันแต่ก็เป็นเช่นนี้แหละโคว่าเนี่ยดีกว่าชาขันธ์เนี่ยตะลาออกจากไอ้นี่ชาขันธ์เนี่ยเป็นอย่างว่าไอ้เกณฑ์นี่ล่ะพระบรมราชาธิบดีอย่างปฏิรูปอนันตระเทศโอรสบาลุดาวะเจ้าผู้สมุชินเตรีชาแม่นั้นโดอีบัวเนี่ยชาแม่นั้นนบัวบาลุด้วยดุริหะบัวนี่คือกูเนี่ยสร้างใช้เนี่ยได้ด้วยที่อยู่ชาจ้ะ แต่พวกเรียนมาเนี่ยเรียนเวทีนี้สิเนี่ยเนี่ยสิครับอ่ะปริญญาเรียนสวัสดิ์ผู้ผู้ปริญญาเรียนสิเนี่ยเรียนจ้ะไอ้เรื่องนี้ไม่ใช่หรอกเนี่ยกว่าสิแล้วสมัยนั้นก็พอได้สึกเล็กเย็นอยู่ในเฉยๆตอนนั้นน่ะไปเรียนก็ไม่เอามาเลยสึกเล็กจีนี่ตรงเตยแล้วสิเนี่ยป้าดูดีก็ยังมา ที่เราดูในโยมนั้นใช่ไอ้มาสิ่งเหล่านี้ยืนอยู่ในเด็กพระเจ้ายืนอยู่แล้วแต่ดาวน้อยที่นี่ยืนอยู่เลยเด็กอันนี้ยังไม่เรียนหนังสือคำยืนอยู่เลยสุรุษีเนี่ยยืนอยู่เลยเด็กอันนี้แสดงมาแต่เราสิ่งนี้เนี่ยมาเข้าใจอยู่เช่นเดียวกันเสียงยืนอยู่เลยอ๋อเอลูยืนอยู่เลยสิ่งนี้เนี่ยเด็กน้อยที่นี่เนาะ อันนี้ก็ได้มาจีบุสุรุษีคนนั้นไม่เอารู้จักบ่สาวิธรรมยามาเขาชอบทำแบบเดียวกันแต่เราไม่เราว่าเนี่ยเตลุสีเราว่าสระเกิดดังต่อมาปิศิกุเกิดดังเราดูเกิดดังเรามีลาสุเกิดดังเราเอ็งุเกิดดังเราเอลุอัตเวดานเนี่ยเตลุสีเกิดดังไว้แล้ว แต่ด้วยนึกตีลูกตั้งชื่อเดียร์มาสอนชีเดียร์ถูกกับติงห์มองว่าเกิดอะไรติงห์มองว่าตั้งมาสอนแต่เจ้าหนูเราเกิดอะไรเช่นเจ้ามองว่าติงห์มองว่าเกิดอะไรติงห์มองว่าอะไรแต่เราเรื่องสามตัวเนาะแต่เราเลยยิ้มยันสักกะเกิดอะไรเนี่ยตีลูกชีเกิดอะไรมองเช่นนี้เลยโจทย์นั้นเนี่ยตีลูกชีเงี้ยมองเช่นนี้ มองอะไรตีด้วยสิเป็นอย่างนั้นมองอะไรสักอ้าวมันดีสิด้วยไม่มองอยู่ตีด้วยเอ้ยอะไรสักอย่างเนาะเห็นจ้ะโอ้ยตีสามมองเห็นจ้ะเด็กแต่ยังไม่ยากนะเนี่ยพี่น้องเนาะแกเอ้ยยังนั่งเสกคุณเนี่ยอีวายช่างแม่ยาวตัวยังน้องว่าทำอยู่ที่เด็กอยู่สุดยอดสุดยอด สิ่งยืนยันในวิสุทธิ์สิ่งเนี่ยอีกว่าเนี่ยชาวเมียเนี่ยเสียงอะไรมาตอนเนี่ยเจ้าที่ผมเองเจ้าที่สุดเจ้าข้าพเจ้าที่เสียงฟอร์เสียงเสียงเจ้าข้าข้าใจอะไรตัวมีอยู่เลยสิว่าชีวิตของเขาเป็นตัวมีอยู่ใช่ไหมเนี่ยเอ็งว่ามาสิ่งเล็กจริงๆเนี่ยเนี่ยสิ่งเนี่ย ก็อยู่ในฐานะเลี้ยงอยู่ในที่เราเลี้ยงอยู่ในยามวันเราเลี้ยงในที่เราทำเต็มไปสุดเลยก็ป่วยสิ่งเลี้ยงที่เลี้ยงดีเจ้าตุกติตุกขัดตาเก็บชั้นละตุกขันในกองยาเลยลูกบุญเชื่อสิทำบุญเชื่อสิชั้นละเลี้ยงบุญมันเสด็จไปสิ่งเชื่อเนี่ยคือแบบอันนี้ก็เนาะเออเราเลี้ยงสัตว์ยังไงสิ่งเชื่อเนี่ยประเดี๋ยวโอ้ยเรื่องเรื่องตัดที่ท้าเสียเลยคือมาตายจ้าเลี้ยงสัตว์ยัง สิ่งเช่นนี้ประเดี๋ยวเมื่อไรสิ่งเช่นนี้สุดท้ายอยู่ในมันที่สิ่งเช่นนี้เรียกสิ่งเดียวอะไรก็สิ่งนั้นเด็กก็จะนั้นเด็กก็จะมาหาก็จะสุดสิ่งสุดเพราะว่าเธอเพราะว่าเธอเดียสุดท้ายย้อนกลับไปเองเลยเพราะว่าเธอทำไม่ได้ที่นี่ แต่ช่วงของใกล้เราทำอะไรกูของเราดีแน่ทุกอย่างไม่ใช่หรอกเนาะของใกล้เราทำอะไรเราอันเช่นเดียวกัน
ခံနိုင်တဲ့အခါကျတော့တော့ဖြစ်တယ်ပဲဒုက္ခကိုခံနိုင်မရှိတော့ဘူးဆိုလို့ရှိရင်လူတွေတော့ဖြစ်တယ်လူဘုံမစိတ်ဆိုးတာမဟုတ်ဘူးစိတ်ဆိုးမှုတွေကအများကြီးစိတ်ထဲမှာအလိုမချတော့တာဖြစ်တယ်အဲ့ဒီကောဓာဆိုတဲ့ဒီကဘာဝတရားမိမိစိတ်ကိုနှောင်းပို့ထားပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာဒီဘဝရဲ့အခြားတိုင်းမှာမျောလဲရမှာကတော့အပါယလို့ဆိုရင်ခြားနိုင်ခြင်းနဲ့ဘုံဘဝတစ်ခုရောက်သွားနိုင်တယ်အဲ့ဒီလေးကိုရောက်သွားနိုင်တယ်ပြောတာနော်တပါးပါဒုက္ခတိဒါကလက်ရှိအခြေအနေရဲ့အရာကိုပြောတာအဲ့ဒီအပယ်လေးပုံတွေကအစိုးဆုံးပုံတော့မရဲပုံပဲအဲ့ဒီရဲ့နန္ဒတ္တနာကတိရစ္ဆာန်တိရစ္ဆာန်ရဲ့တ္တနာကပြိတ္တာသုဒ္ဓံပါဠိတော်ဒီမှာတော့မရဲတိရစ္ဆာန်ပြိတ္တာလို့ဒီသုံးမျိုးပဲပြောအတုရခန္ဓာဆိုတာမပြဘူးအတုရခန္ဓာပေတာလည်းမဖြစ်ဘူးပြောရအောင်ပြိတ္တာလည်းအဲ့ဒီပြိတ္တာလည်းပဲဒီနေ့ခေတ်မှာ ghost ဆိုပြီးတော့ခေါ်တော့ဒုက္ခတိဒါကလက်ရှိအခြေအနေရဲ့အရာကိုပြောတာအဲ့ဒီအပယ်လေးပုံတွေကအစိုးဆုံးပုံကမရဲပုံပဲအဲ့ဒီရဲ့နန္ဒတ္တကတိရစ္ဆာန်တိရစ္ဆာန်ရဲ့တ္တတာကပြိတ္တာသုဒ္ဓံပါဠိတော်ဒီမှာတော့မရဲတိရစ္ဆာန်ပြိတ္တာလို့ဒီသုံးမျိုးပဲပြောအတုရခန္ဓာဆိုတာမပြဘူးအတုရခန္ဓာပေတာလည်းမဖြစ်ဘူးပြောရအောင်ခိတ်ရတယ်အဲ့ဒီသိတာလည်းပဲဒီနေ့ခေတ်မှာ ghost ဆိုပြီးတော့ခေါ်တော့နော်တစ်စေဆိုပြီးတော့ပြောတာအဲ့ဒါပဲအဲ့တော့ငရဲတိရစ္ဆာန်ပြိတ္တာအပယ်လေးကိုလည်းမှာဘယ်ဘုကအတ္တအဆုံးလုံးဆိုရင်ပြိတ္တာဘုံအတ္တလည်းပဲလို့ပြောတယ်ပြိတ္တာပြီးရင်တိရစ္ဆာန်ပုံတိရစ္ဆာန်ပုံပြီးရင်ငရဲပုံဆိုဆိုပဲဒုက္ခတွေအများဆုံးငရဲဆိုတာနိရိယဆိုတာပါဠိတကနိဆိုတာမရှိဘူးအရဆိုတာဒုက္ခခြားတာဒုက္ခလုံးဝမရှိတဲ့ပုံကိုငရဲလို့ခေါ်တာခြားတာဒုက္ခဆိုတာဘာလဲခွန်ကြီးတွေကမျက်စိကနေပြီးတော့မှားတာပါတာနှစ်သက်ဆယ်လေးမြင်လိုက်ရင်စိတ်ထဲမှာပျော်သွားလိမ့်မယ်အဲ့ဒါခြားတာငရဲမှာရောက်တဲ့အခါကျရင်မျက်စိကအဲ့လိုမြင်ပြီးကြောက်ကြတာတခုမှမရှိဘူး။ဒါပါပဲ။ဒီအားလဲနားကနေပြီးတော့ပါရတဲ့အပိုင်လေးတွေကြားလို့ရှိရင်ပြီးတော့ပြောတယ်လေ။ဒါပါပဲ။ငရဲမှာအဲ့လိုသားရတဲ့အပန်းဆိုတော့ကြားရတယ်။တခေါက်ကလည်းမွေးချိုင်တဲ့အနံ့လေးရှုလိုက်ရတယ်လူတွေပြောတယ်။အဲ့ဒီဒုက္ခမျိုးကငရဲပုံမှာလုံးဝမရှိဘူး။ငရဲကလည်းကောင်းတဲ့ရတာလေးကိုယ်ကြိုက်တာလေးစားရတယ်ပြောအဲ့ဒီအပြောပြောငရဲမှာတော့မရှိဘူးအဲ့ဒီဒုက္ခမျိုးရှိခန္ဓာကိုယ်လေးတွေကြီးပြေကောင်းကောင်းကြီးပြေရလို့ရှင်စိတ်ထဲမှာခြေလက်အဲ့ဒီခြေလက်ထာမျိုးငရဲမှာတော့မရနိုင်ဘူးစိတ်ကူးပြီးတော့ကြီးတဲ့အခါမှာလည်းလူတွေကအတွေးနဲ့ပြောတာလည်းရှိတယ်အဲ့ဒီလိုငရဲမှာလည်းဆွေးပြီးပြောကြတာကတော့မဖြစ်ဘူးဒီလိုမျိုးကတို့ရဲ့ခုဆိုတွေ့ပြီးပြောချင်ပြောနေတာသောင်းတိုင်းပွဲနေဒီပုံပြန်ပွဲကြည့်ရမယ်ဆိုပြောအဲ့ဒါလို့တွေ့ပြီးတော့ပြောရတယ်ခုမှမရှိဘူးလေအဲ့ဒါတော့လို့နိရိယလို့ခေါ်တာနော်ဘယ်မှာဒီကောင်လုံးဝမရှိဘူးလို့ပြောတယ်ဒုက္ခတိဒုက္ခတိဆိုတာဒုက္ခရဲ့ဖြစ်ရတာဒုက္ခများတဲ့အနေအားဒုက္ခတိလို့ဝိနိပါဒဆိုကိုယ့်ဆန္ဒတစ်ခုမှမဖြစ်ဘူးလူတွေမှာကိုယ့်ဆန္ဒကိုဖြစ်သေးတယ်လေပါပါဗျာကိုယ်ကောင်းကောင်းလေးစားရင်ဆိုင်အချက်ပြုတ်ကောင်းတဲ့ဆိုင်လေးတော့စားလို့ရတယ်ကိုယ့်ဆန္ဒကိုယ့်ချင်တဲ့ဟိုကလေးဝယ်ဖို့လို့ရတယ်ကိုယ်ချိန်တာလေးနဲ့ကိုယ်သွားချင်တဲ့နေရာလေးတော့ရတယ်အဲ့ဒါဝိနိပါဒမဟုတ်ဝိနိပါဒဆိုတဲ့ကိုယ့်ဆန္ဒအတိုင်းဘာမှမဖြစ်ဖြတ်ချင်တဲ့ဒီပဲပေါ့အဲ့ဒါကိုအပင်နေရေးကိုကြားသွားနိုင်တာသူပြောတဲ့ကောဓာဆိုတဲ့ကိုယ်စိတ်ထဲမှာပြင်းထန်တဲ့ဒေါသတွေဖြစ်ပြီးခံမြင်တာတွေဖြစ်နေပြီးလူကိုခံမြင်တာပဲဖြစ်စေရောဂါဝေဒနာကိုခံမြင်တာပဲဖြစ်စေစိတ်ထဲမှာဒီကုခံမြင်ပြီဆိုတဲ့ကောဓာဆိုတဲ့ဘဝဝိရကုသဏ္ဍာန်ဖြစ်လာပြီဆိုလို့ရှိရင်အဲ့ဒါနဲ့တည်းအပင်ကြီးရဲ့အကြောင်းရှိတယ်ပါဗျာ
်နာရကုကဥပနာအဥပနာမှာဆိုရင်ညို့လူတွေမှာမချိန်နိုင်လို့ရှိရင်တိထားတဲ့သဘောရှိတယ်လေအဲ့ဒီတိထားတာဆွဲနေတာတော့မောဒီကုကတိထားလို့ရှိရင်ညံ့ညို့ကနောက်ဖက်ကျိုးနဲ့ချီထားတယ်လို့ပဲစိတ်ထဲမှာဆွဲဆွဲမြဲမြဲကိုမှတ်ထားအဲ့လိုရံမျိုးတွေအသေးအမှတ်တွေနဲ့တည်သွားလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကပြင်ရဲကြသွားနိုင်တယ်။ဒီတရားနှစ်ပါးကိုမျက်စောကြာတုတ်တယ်ကောဟောထားတယ်။ဟောဒီတရားနှစ်ခုနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာတဲ့ဒီဘဝရဲ့အခြားမဲ့ဒီဆုံးတော့ပြည့်ရဲ့နောက်မှာပြင်ရဲကြသွားတယ်ပဲလေးကိုမျက်ပါနိုင်တယ်ဒီလိုဟောတယ်နော်။ဟောနောက်တစ်ခုနောက်တစ်မျိုးတစ်ခါကြည့်အောင်လူတွေရဲ့တဘာဝထဲမှာမကောင်းတဲ့စိတ်ရဲ့အငြင်းကြီးတွေဘာလို့ရှိနေလဲဆိုတော့စဉ်းစားကြည့်မက္ခပလာပလူတွေရဲ့စိတ်ကမက္ခဆိုတာကျေစုကန်းတာပြောပလာပဆိုတာဂုံပြိုင်တာပြောအဲ့ဒီနှစ်ခုကလည်းမကောင်းတဲ့စိတ်တွေပဲမက္ခဆိုတဲ့အသေးပဲကသူတော်ရဲ့ကိုဒီမှာမဖြစ်ဘူးသူတော်ရဲ့ခြေစပြားကိုဒီမှာမဖြစ်ဘူးနောက်ဆုံးပါအမေပြားကိုပဲစတော်ကြီးကလေးတို့ကကျွေးတာတော့ဩအမေပြားမွေးတာသူအမေလုံးတာပဲကျွေးရမှာပေါ့ပြောနော်သူအမေပဲကျွေးရမှာပေါ့သူကလည်းမွေးထားသေးလို့လည်းဆိုပြီးတော့ပြောတဲ့ကောင်ရှိသေးတယ်လေခြေစတင်ရမဲ့အစားသူတော်ကသူတော်အောင်ပေါ့ဆိုတော့ပုံစံမျိုးညံ့ပြောတာပြောရရှိအဲ့တော့ကျေးဇူးတရားကိုအသိမှမပြုတ်ရုံနဲ့မကဘူးခြေဖြတ်ပြည့်တဲ့သဘောတရားကိုမှတ်ထားလို့ခေါ်တယ်။ညာပါလို့ကျေးဇူးကန်းတယ်လို့ပြောရတယ်။ဟုတ်ကဲ့။အေးကျေးဇူးကန်းတယ်ကျေးဇူးကန်းတယ်လေလူတွေကပြောတာလေ။အဲ့ကျေးဇူးကန်းတယ်ဆိုရင်အကုသိုလ်တရားကလည်းသေးတာမဟုတ်ဘူး။ပေပြီးရှားပြီးဘဝရဲ့အခြားမဲ့မှာဆိုလို့ရှိရင်ငဲကြနိုင်တယ်လို့ပြောတာ။နောက်တစ်ခုကပလာပကိုခေါ်တယ်။ပလာပဆိုတာကိုယ်ပြန်လာကိုယ့်ရဲ့ပါတယ်လို့အသိမှမဖြစ်ဘူးတော့။ဒါနဲ့တူတူပါလေပဲပြဲလာ။ဘယ်လိုဖြစ်ဖြစ်သူကစတတ်တဲ့လူရောဘာရောကိုယ့်ရဲ့ပါလေကမတူလို့ကလည်းအမြဲတမ်းသူကကိုယ့်ရဲ့ပါတယ်လို့တော့အသိမှမဖြစ်နိုင်။အဲ့လိုအသိမှမဖြစ်နိုင်တဲ့ပလာဘတရားဟာလည်းပဲငဲဝကြစင်တယ်။အသေးလေးကိုရောက်စင်တယ်။ဒါကြောင့်ဘုရားကျေးဇူးတရားကိုချေဖြတ်ခြင်းကျေးဇူးကတ်ခြင်းဆိုတဲ့အကုသိုလ်တရားနဲ့ရှောင်ရှားတာဖြစ်တယ်။ပါပါ။ဘာလာကလို့ခေါ်တယ်။ဘုံရှိတဲ့ပုဂ္ဂိုလ်ကိုယ့်ရဲ့တာတဲ့ပုဂ္ဂိုလ်တာတယ်လို့အိမပြောတယ်။အိမမပြုံးနိုင်ဘူးဆိုတဲ့အကုသိုလ်တရားနဲ့ဒီတို့ကနာမှာဖြစ်ပေါ်နိုင်မဖြစ်အောင်ဖယ်ရှားပြစ်ခံရတယ်။ဒီတရားနဲ့ကိုယ်ပဲလေးကိုကြားစေတဲ့တရားမျက်စောကြည့်တော့ဟောနော်။ပါပါပါ။အဲ့တော့ပါရှိသေးတယ်ဆိုအိတာနဲ့မစ္စရိယအတွဲလိုက်လေးခေါ်တာများဆိုတာအိတာဆိုတာပမာရီကတော့ပြောတယ်အိတာဆိုတာညူစုလေမစ္စရိယဆိုတာဝန်တိုလေတဲ့လို့ပါတယ်ညူစုလေဆိုတာကာမတိဝန်တိုလေဆိုရင်လည်းကာမတိဆိုတာကအိတာဆိုတာသူများချိပွားပြုတ်တဲ့ဟာကိုအကောင်းပြုံးနိုင်တာအဲ့ဒါတမားပြောပါဗျာလူရောချိပွားပြီဆိုရင်အဲ့ဒီလူကိုအကောင်းပြုံးမနာလိုဖြစ်တယ်ပေါ့နော်တမားပြောအဲ့ဒီမနာလိုဖြစ်တာအင်းလေးကိုဂျယ်လစီလို့ခေါ်တယ်အဲ့ဒီဂျယ်လစီဖြစ်တာဒေါသနဲ့ရှင်တွဲပြီးတော့ရတာပဲအလုံးစိုးပွားတဲ့စိတ်ပုတ်စိတ်ရုပ်တစ်ခုပဲအဲ့ဒါစိုးပွားတဲ့စိတ်ကျေစီဆိုတာကိုယ့်ရဲ့ပါရိတ်သူတယောက်ဘရောမတိမှာဖြစ်တယ်။သူများကြီးပွားတာကဘောဝကနာလို့မရှုစိတ်ဖြစ်တယ်။အဲ့ဒါပေးတာ။မစ္စရိယဆိုတာကိုကြီးပွားတယ်လို့သူများကိုမကြီးပွားစေချင်တာ။နော်။မစ္စရိယနဲ့အိဒါအဲ့ဒါကိုပွားတယ်။အိဒါကသူများကြီးပွားတဲ့ဓာတ်ကိုအပြည့်ပြောတာ။မစ္စရိယဆိုတာကိုကြီးပွားတယ်လို့သူများကိုမကြီးပွားစေချင်အဲ့ဒါဝန်တို့လေလို့ပြောတာ။မစ္စရိယဆိုတာဖြစ်တယ်။မစ္စရိယဆိုတာငါးမျိုးရှိတယ်ဆိုတာ။မစ္စရိယငါးမျိုးဆိုတာဘာလို့ဆိုတော့
အာဝပပစ္စရိယနေရာနဲ့ပတ်သက်ပြီးဟောတော်ကိုနေတဲ့နေရာသူများနေတာမကြိုက်ဘူးနော်မကြိုက်ဘူးဟိုအခြားအကြောင်းတောင်မကြိုက်တာဘူးမနေသေးချင်တာဆိုတော့ဒီထားစီးတဲ့အခါဟိုကိုနာကိုလည်းလူသားထိုက်မှာဆိုတော့အထုတ်ချတာပေါ့ကားစီးတာဟုတ်တယ်အဲ့ဒါလို့နေရာမပေးချင်ကိုရဲရရှိနေတယ်ပစ္စရိယအဝါဒပစ္စရိယကုလပစ္စရိယဆိုတာကုပိစေသူတစ်ပါးပိစေအဖြစ်ရှိခေါင်းကြီးတွေဆိုလို့ရှိရင်ကုဒကာကဘာသူဒကာကဘာဖြစ်မှာဆိုဟုတ်အဲ့ဒါကုလပစ္စရိယအဲ့ဒါပစ္စရိယလာဘပစ္စရိယဆိုကိုရထားတဲ့အခွင့်အရေးမျိုးသူများမရစေချင်ဘူးတဲ့ပစ္စရိယတဲ့ဝန္ဒပစ္စရိယဆိုကိုအချင်းမခံရတယ်လို့ညာကိုအချင်းမခံစေခြင်းဘူးတဲ့ဓမ္မပစ္စရိယဆိုတာကိုသိတဲ့တရားကိုညာမသိစေခြင်းဘူးတဲ့ဟောပစ္စရိယဆိုတာအဲ့ဒါပဲညာတော်နဲ့ပစ္စရိယကိုသားတယ်လည်းနှံ့ပြောတယ်နှံ့ပြောတယ်လည်းပြောနေတာဟုတ်ကဲ့ပစ္စရိယကလောဘနဲ့တွဲရမဟုတ်ဘူးဒေါသနဲ့တွဲတာပစ္စရိယရဲ့ဘောကိုသိခြင်းလို့ရှိရင်နော်ခွေးလေးနဲ့ကောင်ဆော့ကစားနေကြတဲ့ဂျာတဲ့မှာအမဲယူနေတဲ့သူပြစ်ချာအဲ့ဒီခွေးနဲ့ကောင်မလုပ်ရအေးအဲ့ဒါဘာကြောင့်ကြိုက်တယ်လို့ဆိုတော့သူရတာကလာမကြည့်နဲ့ဆိုမစ္စရိယဖြစ်သွားငွေတော့ကတော့ကစားနေတာပဲဟုတ်ပါဘူးဟုတ်ပါဘူးမစ္စရိယကဒေါသနဲ့ရှင်နေဆိုတိတ်ရှင်းရှာတယ်ပေါ့ဒေါသမှာကိုကြီးပွားတယ်လို့မကြီးပွားစေချင်တဲ့သူတွေကအများကြီးပဲသူများကြီးပွားတာကိုအကောင်းမပြောနိုင်တဲ့လူတွေကလည်းအများကြီးပဲအဲ့ဒါကြောင့်မလို့ဒီအိဋ္ဌမစ္စရိယဆိုတဲ့တရားဆုံးနှစ်ခုလက်ခံစဉ်တော့ဒီနှလုံးသားထဲမှာရောက်ပြီဆိုရင်ဒီပုဂ္ဂိုလ်ဟာဤဘဝရဲ့အခြားနဲ့နောက်ဘဝ weather condition လို့ပြောဘုံတိုင်းကြီးလမ်းလိုက်ပြောလို့ရတယ်ဘုရားဒီပုဂ္ဂိုလ်ရဲ့တွားရလမ်းမှာပြည့်ရဲ့မှာကြတယ်ဘုရားခါလည်းတည်းခါဘုရားနောက်တစ်ခုကမာယာသာတိယဒီရတယ်။မာယာဆိုတာလက်စား။ပါဖြေရဆိုတာထောက်ဖြစ်တယ်။အဲ့ဒီလိုပဲဗန္ဒပြညာ။အဲ့တော့မာယာလက်စားတယ်ဆိုဘာကိုပြောတာလဲ။လက်စားတယ်ဆိုတဲ့အနေကဘာလို့ဆိုလို့ရှိလဲ။ကိုလုတ်ထားတာကိုဖုံးကွယ်ကိုကြိုးစားတယ်။ကိုမဟုတ်တာလုတ်ထားတာကိုဖုံးကွယ်ကိုကြိုးစားတာမာယာလို့ခေါ်တယ်။ဟုတ်ကဲ့။မာယာပဲစားတယ်ဆိုတော့ကိုလုတ်ထားတာကိုမလုပ်ချင်အောင်အားဆောင်ပြီးတော့ဥပမာပဲဒီစီးကုသူခိုးတယ်မခိုးချင်အောင်အားဆောင်တာသူကလူကောင်းမဟုတ်ဘူးသူကလူကောင်းအောင်အားဆောင်တယ်ဒီလိုအားဆောင်တာမျိုးပေါ့ကိုမဟုတ်တာလုတ်ထားတာကိုဘေးရည်တွေကအချင်းချင်းတမျိုးချင်းအောင်ဟုတ်တယ်လို့ထင်အောင်လှည့်စားတာကိုမာယာလို့ခေါ်ဒီလိုနေရာမှာတော့မျက်တဲ့မာယာဆိုတာအဲ့လိုလှည့်စားတာဆိုတာစိတ်ရဲ့မယုံတာအဲ့ဒါလည်းပြင်ရဲကိုကြားစေနိုင်တယ်။ပြန်ပါပြန်။နောက်တစ်ခုကပါဌိယ။ပါဌိယဆိုတာဘာလို့ဆိုလို့ရှိရင်ကိုယ်မှာမရှိတဲ့ကိုယ်ကိုထုတ်ပြီးတော့ကြွားခြင်း။ဘာမလဲတော့ဘာကြွားလိုက်လဲ။ကိုယ်မရှိတာမရှိလို့ပြောတာအဲ့ဒါပါဌိယ။ကောက်ချစ်ဆင်းလဲတယ်လို့ဘာမလဲ။ပြန်ပါပြန်။ကိုယ်မှာမရှိဘဲနဲ့အရှိတော့တယ်။ဒါတရားမရှိဘဲနဲ့ရှိတယ်လို့ထင်အောင်လုပ်တယ်။အော်ဒီလားမရှိပဲနဲ့ရှိတဲ့တို့ထင်အောင်လုပ်တဲ့အပိုင်းဝိုင်းအောင်ရဆုံးလောကမှာတာသေးရဆိုတာအဆောင်မှုနဲ့အေးအေးယူခံရတာရှိမှာလားသာပါဘုရားတကယ်မဟုတ်ပဲနဲ့အဟောရောက်အဆောင်နေဆိုတာတာသေးရပေါ့အဲ့ဒါတွေကလည်းလောကမှာအပြစ်ရှိတယ်လို့တဏှာမှာလည်းအပြစ်ရှိရဲ့အဲ့ဒီတရားတွေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တရားမှာပေဒီချောက်တဲ့ဤဘဝကကြောလွန်သွားရင်နောက်ဘဝမှာကောင်းတဲ့ဘဝရောက်နိုင်မှာအဲ့ဒီစိတ်ဓာတ်ရှိနေပါရှင့်။မှန်ပါဗျာ။ဟောရကအမှုတို့ရေအကုန်လုံးအခုပြောလိုက်တာအားလုံးဒေဆုံပေါ့။မှန်ပါဗျာ။ဒေဆုံရှင်းပြ။အဲ့ဒါကိုအပြန်အားဖြင့်နားလည်ရ။အပြန်အားဖြင့်နားလည်ရ။ကောရဆိုတာစိတ်ဆိုးတာစိတ်အဆိုးမဲ့တာထားတယ်။ဥပ္ပဒါကပြန်မျိုးဖွဲ့တယ်။ပြန်မျိုးမဖွဲ့ဘူးသိခံတယ်။ဟော။အဲ့ဒါကကောရတို့ဒီဘုံရောက်စီနေတယ်ခင်ဗျာ။နောက်တစ်ခုမက္ခပလာဒမက္ခဆိုတာယေရှုကိုခြေဖြတ်တဲ့
စေစုကံနဲ့ပရာဒဆိုတာဂုံပြိုင်တယ်သူများရဲ့ဘောကိုသိတော့လို့ပြီ။ဟောအဲ့ဒါရဲ့ဆက်ပြတဲ့ကစေစုတည်တတ်တယ်ခေါင်းကြီးဆက်တော့ဘူး။အဲ့ဒါကတောင်းတဲ့တရားလို့ပြောမှတ်တာ။မှန်ပါပါ။ဒါအဲ့ဒါမင်းစရိယရဲ့ဆက်ပြတဲ့ကံ။ကျလားစင်မရှိဘူးသူများကြီးပွားတော့ဝါကတယ်ဘုရားတာဖြစ်တယ်ဘာသာနဲ့ဘယ်လိုပါခြိပွားသွားတယ်ဆိုတော့ပြင်တဲ့အဲကောင်ဂရက်ဂျူလေးရှင်းတော့တယ်ဟုတ်လားဟုတ်ဘာသာနဲ့ကောင်ဂရက်ဂျူလေးရှင်းအပြစ်မပြောမစ္စရိယဆိုတာငါရထားတဲ့အွင့်ကြီးဒီနေရာကိုရပါစေခွင့်မပေးဘူးအများနဲ့ရှယ်ယာလုပ်လို့စိတ်ထဲမှာရှိတယ်ဟုတ်အိတ်တာမရှိဘူးမစ္စရိယမရှိဘူးအိတ်တာမရှိရင်ဘာဖြစ်လဲပူရိတာရှိဝိရိဒာဆိုတာရတာရဲ့စိတ်တွေ၊ဉာဏ်ရတာရဲ့စိတ်တွေချမ်းသာရေးကနေမပြည့်ရင်းရပါသေးတယ်ဝန္တာနိုင်တယ်ပေါ့ဝိရိဒာဆိုတာဝန္တာနိုင်တယ်အဲအဲ့လိုအိဗတ်ခင်းစင်တယ်ဒစ္စရိယခင်းစင်တယ်ဆိုလို့ရှိရင်ဘာလို့ဒီလိုမျိုးရောက်နိုင်လဲတရားဒီတရားလေးရှိနောက်မာယာတာတရားဆိုတာကောက်ဖြစ်တဲ့ဆင်းလဲတိစားတာအဲ့လိုမျိုးမရှိပဲနဲ့ယူစားတဲ့ခြောက်ပတ်တယ်ကိုမောဒါတို့ရဲ့မောဒါလုံးပြီးရဲ့ဆိုတာခွင့်ဟောင်းခံကိုမှဘုံမရှိတာကိုအရှိလုံးပြီးတော့ကြွားပြီးမပြောတတ်ဘူးယူစားတဲ့ခြောက်ပတ်တယ်ဟောအဲ့ဒီကောင်ကလည်းဒီဘဝရဲ့ခြားမဲ့မှာကောင်းရဘုံရောက်စီတယ်အဲ့တော့ဒီအခြေအနေတွေကဘုဒ္ဓတန်တမှာရှိတော့ဘုန်းကြီးတို့တွေတန်တမှာရှိနေတာပဲအကောင်းနဲ့အဆိုးကိုခွဲခြားပြီးတော့သိတာအစိုးရရဲ့ကိုယ်ရည်နဲ့မှလက်ခံဖယ်ရှားပြရအကောင်းတရားတွေကိုယူကြတာဒါမှတရားကျင့်တာပဲဟုတ်ပါဘူးအစိုးနဲ့အကောင်းရေးချယ်ပြီးတော့အစိုးနဲ့အကောင်းအစိုးကိုဖယ်ရှားအကောင်းကိုလက်ခံစစ်တောင်းရရမှာဖြစ်တယ်ဟုတ်ပါဘူးကဲအစိုးရကိုဖယ်ရှားပြီးတော့အကောင်းကိုလက်ခံစစ်တောင်းနိုင်ပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်တရားမှာဝါဒတရားမှာတော့ကောင်းရဖို့ဘုရားကြီးကောင်းရဖို့တစ်ခုကိုရောက်မယ်ဘုရားတန်မြာကလွတ်နိုင်လားဆိုမလွတ်နိုင်ဘူးဘုရားအဲ့ဒါဘာဖြစ်လို့မလွတ်နိုင်ရလို့လို့ဆိုတာကိုနောက်တော့တဲ့တစ်ခုမှတက်ဆောင်ကြနှစ်မျိုးထပ်ပြီးတော့ဟောတာရှိတယ်။တန်ရောစမိယတရားတွေကိုတရားစရာအဖြစ်ရှိမြင်တတ်တဲ့ပုဂ္ဂိုလ်တန်ရောစမိယဆိုတဲ့တရားပါယောဇဉ်ဆိုတာဒီပါယောဇနာဆိုတဲ့အိဗေကသူကနောင်ဖွက်ထားတယ်ဆိုတဲ့အိဗေကနောင်ကျိုးလို့ဆက်တတ်ကြရအောင်နော်ဒါကပါပါနောင်ကျိုးနောင်ကျိုးဆိုတာခြေနောင်ထားပြီဆိုလို့ရှိရင်နွားလေးကောင်ခြေတိုင်းမှာကျိုးနဲ့ခြေထားပြီဆိုဒီနွားအဝေးသွားလို့ရမရပါဘူးခင်ဗျာတဲ့ကလေးကောင်ခြေထားတယ်ဘယ်တော့မှမလုပ်ရတော့နောင်ကျိုးဆိုတဲ့ဘောကအဲ့လိုခြေနောင်ထားတယ်ဆိုတဲ့စိတ်ကိုလည်းအာယုံနဲ့ခြိတောင်းထားတယ်။ဒါတော့စိတ်ကိုအာယုံနဲ့ခြိတောင်းထားတယ်။အဲ့လိုခြိတောင်းထားလို့ရှိရင်ကိုယ်ကဘယ်ကပေါ့လို့ရလဲ။သွားတယ်။ဘာရစင်နဲ့တွဲ။လူရရပြောတယ်သာပါယုံစင်၊မိပါယုံစင်၊သစ္စိတန်တာ။တကယ်တော့သာကပါယုံစင်မဟုတ်ဘူး၊သမီးကပါယုံစင်မဟုတ်ဘူး၊သစ္စိဥစ္စာပါယုံစင်မဟုတ်ဘူး။ပါယုံစင်ဆိုပစ္စည်းနဲ့မိမိစိတ်ဆက်သွယ်ထားတဲ့တဏှာလေးတွေနော်။ပါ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 တကယ်တရားကိုကိုကြီးဆောင်းလျှောက်တယ်ဆိုတဲ့အချိန်မှာဟိုအတွေ့အကြုံမရှိဘဲနဲ့မေတ္တာနဲ့ဆောင်းလျှောက်တယ်မေတ္တာနဲ့ဆောင်းလျှောက်တာအတွေ့အကြုံမဟုတ်ဘူးဟုတ်ပါဘူးအဲ့လိုတွေ့ကြုံမှုနဲ့မေတ္တာနဲ့ရှားစီတယ်ဘုရားမေတ္တာထားလို့ရှိရင်လည်းဒီသာသုနဲ့နေလို့ရတယ်ဘယ်တာရောက်တဲ့ထားမှာမဟုတ်ဘူးတာရောက်တယ်ဆိုလို့ရှိရင်လည်းလူတွေကတဏှာလို့ပဲအောင်းလိမ့်မယ်မဟုတ်ဘူးမုန်းပြီးတာလည်းတဏှာရောက်တယ်ပဲအမုန်းစိတ်ကလည်းဘုန်းကြီးအကောင်းတဲ့လူနဲ့ကိုယ်စိတ်လေးနဲ့ခွဲမရအောင်ခွဲထားတယ်ဆိုတော့ဟုတ်တယ်လေတကယ်တဲ့လူဆိုခန္ဓာအပြည့်ရပါတယ်
အဲ့ဒါလည်းပရဏတိကအဲ့ဘာလို့ပရဏတိရလဲဆိုတော့ဈာန်ထဲမှာအဲ့ဒီကြွယ်တာလေးရှိတယ်เนาะမှန်ပါဗျာခင်နဲ့ခင်နဲ့လူသတိရတာတို့ဘုံနဲ့လူသတိရတာတို့ဘာလို့ဆိုင်တာလဲဘာသာနဲ့အာရုံတွေတိုင်းဆယ်မျိုးတော့ရှိတာဒါဆိုဗုဒ္ဓံနေပြီးမှလေးခွဲလိုက်လို့ဆိုရင်ဒီလက်တော်များတော့သိတယ်เนาะအဲ့တော့ဘာလို့ဆိုင်သာသနာရောဆိုင်သတိပါရောဆိုင်ဖြတ်တယ်ဆိုတာဘာလဲလို့ဆိုရင်သာသနာကိုပြစ်လိုက်တာမဟုတ်သိရောကြောင့်ဆွတ်လိုက်ဒီလိုဆိုလို့မဟုတ်ဘူးသာပေါ်မှာတွေ့တာလုံးနဲ့တက်တာအစီဥစ္စာပေါ်မှာတွေ့တာနဲ့တက်တာဖြတ်တာပစ္စည်းကိုနှံ့ပြတာလည်းမဟုတ်ဘူး၊တာပြီးကိုရှင်းပြတာလည်းမဟုတ်ဘူး။ကျပါဗျာ။ဟုတ်ပါဗျာ။အဲ့ဒီအတွေ့အတာဆိုတာစိတ်ထဲမှာဖြစ်ပေါ်တယ်။ဒီနှစ်ခုကိုပေါင်းခုပေး။ဥပမာဆိုတော့နွားတဲ့ကောင်နဲ့ခြိတိုင်နဲ့ခြိထားတယ်ဆိုတော့အဲ့တော့တိုင်နဲ့နွားကိုကျိုးနဲ့ခြိထားတယ်ဆိုလို့ရှိရင်နွားကတိုင်ရဲ့ပန်းလို့ဆိုင်မဟုတ်ဘူး။တိုင်ကလည်းနွားရဲ့ပန်းလို့ဆိုင်မဟုတ်ဘူး။ပါရောစေဆိုတာနွားနဲ့တိုင်ကြားမှာခြိတွဲထားတဲ့ကျိုးကိုခေါ်တာဆရာပါဘုရားအဲ့ဒါလို့လေစိတ်နဲ့အာယုံနဲ့ကြားမှာဖြစ်ပေါ်နေတဲ့ဒီတဏှာတို့ဒေါသတို့တန်လို့ဆိုလို့ခေါ်တာလေဆရာပါဘုရားအဲ့ဒါကိုဖြတ်ခိုင်းတယ်အဲ့ဒါတော့ဖြတ်ခိုင်းတဲ့ဘုရားတော်ဖြတ်ရင်တော့အဲ့ဒါပြတ်မှာပေါ့နော်ဆရာပါဘုရားကျိုးရရှိတယ်ပြတ်မှာအလူတော်ဖြတ်တယ်တော့တော့လိုက်တော့ပါဆရာပါဘုရားအဲ့လိုဆိုတာနော်အဲ့ဒါလည်းဟုတ်အဖြတ်မှမားစေခေါ်ပါဗျာဒါမှသဘောပေါက်တဲ့အဲ့ဒါဒီလေးချာချာပြီးစဉ်းစားဒီလေးချာချာပြီးတော့အဲ့ဒီမှာမြတ်စွာဘုရားကမာယောသမီးရတရားဆိုတာမာယောဆရာဖြစ်စေတရားတွေဆိုတာဘာတွေလဲခေါ်ကိုစဉ်းစားကြည့်ကိုယ်နဲ့အနေဆုံးကိုကြည့်လိုက်လို့ရှိရင်ကိုယ့်ဘဝကိုယ်ပိုင်တဲ့ပစ္စည်းရောဆိုတာကိုယ့်ရဲ့ပတ်ဝန်းကျင်ကမာယောဆရာဖြစ်စေတယ်ကြီးပဲပေါ့အဲ့ဒါကိုတန်ရောစတိယလို့ခေါ်တယ်။မှန်ပါဘူး။နမတိကကိုခန္ဓာကိုလူရအတွက်တာလေ။အဲကိုခန္ဓာကိုအတွက်တာဆုံးနဲ့ဘာလို့အတွက်တာလဲဆိုတော့ဟိုတယုတ်လို့ပြောလို့ဆိုရင်ကိုဘောကိုအတွက်တာလေ။ကိုမျက်စိကိုနှာခေါင်းကိုနေရာကိုခန္ဓာကိုနော်ကိုစိတ်ဒါတွေကိုတတ်တာလေပြညာဆောက်တဲ့ဖြစ်ပေါ့လေ။ကိုနဲ့ပတ်သက်တာလေအတွက်တာပဲ။ဘုရားရေနောက်ကိုပိုင်တဲ့ပစ္စည်းနောက်ကိုနဲ့သက်ဆိုင်လာတဲ့သာသမီပညာပေါ့ဒါလေးကိုတွေ့တာအဲ့ဒီကိုတွေ့တာဆရာလေးကိုတန်ရောစရိယလို့ခေါ်တယ်အဲ့ဒီတွေ့တာဆရာအာယုန်ဒီပေါ်မှာသူကအာယံဆရာကြီးကောင်းတယ်လို့ရှင်းပြတယ်ပဒံဘုရားကောင်းတယ်ခြေသက်ဆရာကြီးပဲလို့ယဉ်နေသေးတယ်ကြဘယ်တော့မှဒုက္ခမလုပ်ဘူးလေပါပါတံမြေတိုင်းမှာနေပါပါပါရသော်ရာကအဲ့ဒါကိုပြောတာအတ္တကာဥပတိနောဝိဟာရတောတဏ္ဍဘာဝတ္တိဒါရဗျာလို့ရှုမြင်နေတဲ့ပုဂ္ဂိုလ်ရှုမြင်ပြီးတော့နေထိုင်တဲ့ပုဂ္ဂိုလ်ဟာတဲ့ဘယ်တဏ္ဍတွေတွောပွားလာနေလဲပြဌာန်မှုတွေတွောပွားလာနေလဲအဲ့ဒီပြဌာန်မှုဆိုတဲ့နေရာမှာလည်းစဉ်းစားကြည့်ကြအမေတွေကသားဖြစ်တယ်တတိဖြစ်တယ်လည်းပြောရတယ်เนาะမှန်ပါဗျာတကယ်သားဖြစ်တာတတိဖြစ်တာဟုတ်တယ်လားလို့တည်စစ်လိုက်ပြီးတော့ရှာကြည့်လူတွေဟာကိုယ့်ကိုယ်ကိုဖြစ်ဆုံးလို့မျက်စောင်ကြားဟောတယ်အတ္တတဏပေမန်လက်ဖြစ်ကိုယ်နဲ့အတူတဲ့ချစ်ခင်ကြားပုဂ္ဂိုလ်ဆိုတာမရှိဘူးလို့အေးဒါလည်းကနေလိန်ပြီးတော့ပြောသေးတယ်မင်းဘုရားအဖြစ်ဆုံးတယ်လို့ဘယ်တော့မှမဆုံးဖြစ်ဆုံးတယ်တော့မဟုတ်เนาะသူချစ်ဆုံးမှာသူ့ကိုသူပဲမှန်ပါပါဒါလည်းဘာလို့ပြောနေကြတာလဲမျက်စိလည်းလားလေမှန်ပါပါဟိုတယောက်ကလည်းဟုတ်တယ်မျက်စိကကိုယ့်ကိုချစ်ဆုံးကိုယ့်ကိုချစ်ဆုံးဆိုတာဘယ်လိုတွေးလို့ရလဲစဉ်းစားကြည့်မိဘကသားသမီးကိုချစ်တယ်ဆိုတာဟောဒီသားသမီးလေးကိုကြည့်ပြီးသူကစိတ်ချမ်းသာမှန်ပါပါသားသမီးပေါ်မှာညှော်လိုက်တဲ့ကလေးနဲ့အာကိုသားသားလေးသားသမီးလေးကိုနေအဲ့တော့သူချစ်တာကအဲ့ဒီသာသမီလေးကိုချစ်ပြီးတော့သူစိတ်ချမ်းသာတာလေးကိုသူချစ်တယ်အမှန်ပါဘာလို့ပြောရလဲအဲ့တော့ကြော်ပြီးတော့လူရဲချင်းကသာသမီကိုချစ်တယ်လို့ထင်မဟုတ်ဘူးဘာလို့မဟုတ်ဘူးလို့ပြောနိုင်တယ်ဘယ်လိုလက်ဖြစ်ပြနိုင်လဲဆိုတော့ပြနိုင်ပြီအဲ့ဒီသာသမီပေါ်မှာမျောလင်းပြီးတော့
ตาลีเลวจิเนี่ยไส้ชั้นน่ะหมู่ก็บริตาลีก็เป้เนี่ยญาณกาลก็ผิดเนี่ยตาลีเนี่ยนี่ชาวกันน่ะลงไปแล้วตู้ไอ้ไส้ชั้นน่ะตัวนี้ผิดซี้เนี่ยไอ้นี่ตาลีอ่ะแก่แล้วก็ไปแล้วเสียแล้วแต่เนี่ยตาละแท้อวยแจจ่อเนี่ยจ่อจาว่าน่ะตะเกเช่นครับครับအဲ့တော့လူကြုံရတာလည်းဆိုသူစကားနားမထောင်ဘူး။ဒါနဲ့လည်းမအလုပ်ပါတာပဲ။နားမထောင်ဘူး။အဲ့သူစကားကလည်းတော့သိနေတာကို။အဲ့သူထော်လာတာလည်းလုံးခံတယ်ပဲ။လည်းလုံးခံနိုင်ဘူးဆိုတဲ့အေးလေးကို။အဲ့တော့သူချစ်တာကာပိမဟုတ်ဘူး။ကာလေးကိုကြည့်ပြီးသူ့စိတ်ထဲမှာပျော်ရွှင်စရာလေးရနေလို့ချစ်တာလို့ခေါ်တယ်။ကျမပါဗျာ။ဒီကာပိမဟုတ်ပဲနဲ့ဟိုလူကိုချစ်တာလည်းလည်းမျိုးသားမျိုးမျိုးကြမ်းနဲ့ဖြစ်ကြမယ်ဒါပဲမှန်ပါဗျာဒါကြောင့်မလို့ divorce ဖြစ်တာပေါ့မှန်ပါဗျာကိုလိုချင်တာမရတော့ဘူးဆိုရင်တော့တော့ပဲဟုတ်ကဲ့လူတွေအဲ့လိုဖြစ်ကြတယ်မှန်ပါဗျာအဲ့တော့ဖျားဟောတဲ့ပုဂ္ဂိုလ်ကိုအချက်ဆုံးတော့တိတ်မောက်ပါပဲတိတ်ပါဘူးဗျာအဲ့တော့ပုဂ္ဂိုလ်အချက်ဆုံးတော့ဘယ်လိုမှတည်တာအဲ့တော့ divorce ဖြစ်เสียဒီကိုတဲ့အတ္တတံလူတ္တပါရယာစရာတခုနဲ့လက်ခံပြီးတော့နေပဲဆိုလို့ရှိရင်တဏှာတွေပွားနေပါမယ်။ယစီပေါ်မှာပါရယာနေလဲဆိုရင်ပွားမယ်။နာပေါ်မှာပါရယာနေလဲနှာခေါင်းပေါ်မှာပါရယာနေလဲ။ယစီပေါ်ပါရယာနေဟုတ်လားယစီတွေကအားယစီကနေဝင်ကောင်းနေကြီးတယ်။ခုဒီမပေါ်သေးဘူးနဲ့နော်။သူရယစီကိုကောင်းပြောတယ်။နာလည်းအဲ့ဒီအသက်ရှင်ရှင်ဤနာမလေးတွေအဲ့ဒါလို့အကောင်ကျတဲ့အခါကိုယ်ခန္ဓာကိုယ်တွေကဒီအရင်းပေါ်မှာတွေ့တာလေတွေ့တာကအမှန်တရားတွေ့တာအဲ့လိုတဏှာတွေပွားနေပါလေယစီပေါ်မှာကာယနေလဲဆိုရင်ပွားမယ်နာပေါ်မှာကာယနေလဲနှာခေါင်းပေါ်မှာကာယနေလဲယစီပေါ်ကာယနေဟုတ်လားယစီတွေကအာယစီကနေဝင်ကောင်းနေကြီးတယ်ခုဒီမပေါ်သေးဘူးနဲ့နော်သူရယစီကိုကောင်းပြောနာလည်းအဲ့ဒီအစီအစဉ်ကြီးနာလည်းလေအကောင့်ကျတဲ့အခါကိုယ်ခန္ဓာကိုယ်တွေကဒီအရင်းပေါ်မှာတွေ့တာလေတွေ့တာကအမှန်တရားတွေ့တာအဲ့လိုပန်းလို့ဖြစ်เสียအာရုံတွေပေါ်မှာတွေ့တာဆရာတို့ဆိုတဲ့အမြင်နဲ့မြင်နေတဲ့ဉာဏ်ကာလကလုံးနဲ့တဏှာဟာတို့နေပါကတဏှာတို့ရင်တဏှာဖြစ်เสียဥပါဒနာဆုံးလမ်းမှုတွေကားပြီကတ္တမှုနာနာတဲ့တိုင်းနဲ့အစွဲရလိုက်တာကတ္တမှုအကြည့်လာတာကိုပဲဆွဲရလို့ခေါ်နော်မှန်ပါဗျာဆွဲလိုက်ရင်ဘာလို့ရလို့ခုနဲ့ကြိုးစားအားထုတ်တာလဲဘဝတစ်ခုကိုပြီးဆောင်တာလေဥပါဒနာသစ္စာဘောမှန်ပါဗျာရဆင်လာတယ်လေမှန်ပါဗျာအေးဘဝတစ်ခုရလာပြီဆိုရင်ဘဝပစ္စယဇာတိရဲ့ဝိပါယပြီးဝိပါယမှာဖြစ်တော့ဇာတိသစ္စာသရဏာနော်ကိုမဲတိမ်မဲဒါပဲတော့ဒီလည်းရောဆောင်းတိုင်းလို့ရတယ်လားမရပါဘူးခင်ဗျာဒီဘဝတစ်ခုရလာရင်ဓာတိဆိုရလာမယ်ဒါရင်ဒီချားထဲမှာမအိုးခင်မသိခင်စัจจာအကောင်းတစ်ခုမှမလာဘူးတောကဆိုရင်ရတယ်ဒီရတောကလေးကတော့များတယ်တပြင်းကအတွက်လည်းဆိုရင်ရတယ်ရုပ်ရှိတဲ့ကြလည်းရုပ်ချပါဆိုရင်လားပြဿနာရှိတဲ့ကြလည်းပြဿနာလေးဟုတ်လားဖြစ်စီတော့ဆိုရင်ရယောဂဖြစ်လို့ရှိရင်လည်းကိုယ်ကြောင့်ရည်အတွက်ဆွေးရတာဆိုးဆွေးရည်ရှားရည်နဲ့ဆွေးရည်ပါဘုရားအဲ့တော့ယောဂလို့ခေါ်တာဘုရားဟိုတစ်စုံတစ်ခုကိုယ်ဖြစ်စီချင်တာဖြစ်တော့တဲ့ဆိုင်ယောဂဖြစ်သွားရင်လည်းယောဂဘုရားအဲ့ဒီယောဂကိုမထိနိုင်ဘူးဆိုရင်ပြိတွေပါဟိုရပြီဘုရားခန္ဓာကိုယ်ကြီးရတာလို့ကိုယ်ဆင်းရဲမှုဆိုတာကြောင့်လည်းစိတ်ဆင်းရဲမှုဆိုတာလည်းကြောင့်လည်းအဲ့ဒီမှာတောကနဲ့ဒေါမနတာဆိုတာတရားကိုအားဖြင့်ကျဲတူတူပဲ။ဘာလို့လဲဒီနေရာမှာတစ်ခုခွဲဖို့လို့ဆိုတော့တောကဆိုတာယတနာတရားရည်နဲ့ကြုံတော့မယ်သို့မဟုတ်ကြုံပြီးပြီဆိုရင်တောကဖြစ်တယ်။ဒေါမနတာဆိုတာအဲ့ဒါမဟုတ်ဘူးစိတ်ထဲမှာအလိုမကျဖြစ်ပြီးတော့စိတ်ဆိုးရမယ်ခံကျင်းတာဒေါမနတာမဟုတ်ဘူး။ဒေါမနတာရဲ့ aspect ကနှမျိုးရှိတယ်ပေါ့။ပုံစံနဲ့မြင်မပြုလို့သဘာဝတရားတော့တခုတည်းပဲပုံတရားမတူသည့်အတွက်ကြောင့်တစ်ခုခွဲဟောတယ်ဆိုတာမှန်ပါဘူး။ဥပါယနာဆိုတာလူရဲ့ခံရင်းလာပြီးဆိုလို့ရှိရင်စိတ်တအားတူလာတယ်စိတ်တူတာဥပါယနာ။စိတ်တအားတူလာဟုတ်တယ်မှန်ပါဘူး။သူကတော့ဒေါသကိုခေါ်တာ။အ
အဲ့တော့ပရိသတ်တို့ဘက်ကဘုရားဝန္ဒနာလူတို့ဘာဝါကြီးဟောတာတောကပရိဒေဝဒုက္ခဒေါမနတုပါယတာဘာလို့ဒီအဲ့ဒီဖြစ်လာလဲအဲ့ဒီဖြစ်လာနောက်ဆုံးကျတာဧဝမေတ္တာဒုက္ခခန္ဓာတသုရေယောတဏ္ဏလာနဲ့တည်းနဲ့ဒီဒုက္ခတွေကြီးတဲ့နာမည်ဆိုတာကိုပြောတာနော်မှန်ပါဗျာအဲ့တော့ဘာကြောင့်ဒီဒုက္ခတွေကြီးလာနေတာလို့ဆိုရှင်းမြင်ပုံမှာအတ္တသာနုပတ္တိတဲ့သူရှိမိတာကောင်းတယ်လို့ထင်နေတာဒါတွေကိုခန္ဓာကိုကောင်းတယ်လို့ယူဆအာယုဉ်ဖြစ်เสียအာယုဉ်ကိုကောင်းတယ်လို့မြင်နေလို့ဒီလိုဖြစ်ရတာအဲ့တော့ကောင်းတယ်လို့မြင်နေတယ်ဗျာတဏှာတွေပွားပြီးတော့ဒုက္ခတွေကြီးပဲလာနေတယ်လို့ပြောတာအမြဲတမ်းဒုက္ခဆောင်ရှိတယ်ဟုတ်ပါဘူးဒီလိုပုံပုံမျိုးရှိကဲသူရဲ့စัจ ජ ေတဲ့ရသော်ကြောင့်ဟောတာဒါဖြင့်ဒီဒုက္ခတွေကိုအောင်လုံးနိုင်တဲ့ဒီမရှိဘူးလားဆိုရှိတယ်ဟုတ်ပါဘူးအဲ့ဒါကလည်းဆိုပန်ရောစဉ်ဖြစ်เสียအာယုဘာတွေတော့ဆိုယစီနာနာတရားကိုစိတ်ကျင်းချောလိုက်လို့ရှိရင်ဒါပဲရှိတယ်ဒီလိုပါဟုတ်ပါဘူးအဲ့ဒီယသိနာနာတရားကိုစိတ်အခြေခံအနေကိုခန္ဓာကိုနောက်ပဝဉ္ဇေယပစ္စည်းဥစ္စာလို့ပြတာလျာပုဂ္ဂိုလ်ရေအဲ့ဒါတွေကတန်ရုပ်ရှင်ဖြစ်เสียအဲ့ဒီတန်ရုပ်ရှင်ဖြစ်เสียအားလုံးတွေကိုသဘာဝတရားတွေကိုမှန်မှန်ကန်ကန်ရှင်းပြပြီးတော့ဒီသဘာဝတရားတွေအဖြစ်ကိုမြင်လာအာဒီနဝမြတ်တိအဖြစ်ကိုမြင်လာအဲ့တော့ဒီနေရာမှာအဖြစ်မြင်တယ်လို့ဆိုတဲ့နေရာမှာလူတွေရတဲ့ဖြစ်ရတဲ့အခါဒီဘောအပြစ်ပဲရှာနေတာအပြစ်တွေကြီးနေအစိုးမြင်ဝါဒကြီးကိုဘယ်လိုအောင်လဲเนาะအဲ့လိုပေါ့ကဲကဲအကောင်းနဲ့အစိုးရှာကြည့်ရအောင်ယစီမှာပါရတယ်မရှိဘူးလားလို့ဆိုရှိတယ်အပြစ်ရောမရှိဘူးလားဆိုရှိတယ်เนาะယစီမှာပါရစရာဆိုတာဘာလဲလို့ဆိုယစီရှိတဲ့အခါတယ်လီရှင်းကြည့်ရတာပေါ့ပါပါဗျာအဲ့ဒါပါရပါရပဲဟုတ်လားပါပါဗျာအဲမျက်စိရှိလို့မြင်ရတယ်ကောင်းတာအဲ့ဒါပါပါမြင်ရတယ်ပေါ့မျက်စိအတုံးချပြီးပညာသင်လို့ရတယ်ဒါပါရစရာနဲ့ကျင့်တတ်စရာဟုတ်ကဲ့ပါပါဗျာကဲဒါကြီးဒီမျက်စိလေးရဲ့အဖြစ်ကဘာလဲလို့ဆိုလို့ရှိရင်ဘုံကတက်နောက်ဆုံးတွေ့သွားတယ်ပါပါဗျာထာဝရခံရတဲ့အရာဟုတ်ဘူးဝိပရိနာမဓမ္မကျောင်းလိုက်တဲ့တော်ရှိတယ်အဲ့ဒါကိုယ်တို့အပြစ်ကိုပြောတာမဟုတ်ဘူးနော်မှန်ပါဗျာမတည်ငြဲမှုထာဝရပြောင်းလဲနေတဲ့သဘောကိုအပြစ်လို့ပြောတာအားလေးပေါ့ဒါကြောင့်မို့ခုနကယုံနေတဲ့သင်္ခါရတွေကဘယ်တော့မှတည်ငြဲတာမရှိဘူးထာဝရပြောင်းလဲနေတဲ့အရာတွေဖြစ်တော့ကြောင့်အပြစ်လို့ပြောတာအဲ့ဒီထာဝရပြောင်းလဲနေတဲ့အပြစ်ကိုမြင်အောင်ကြည့်ရမယ်လို့ဒီလိုဆိုပါတယ်မှန်ပါဗျာကဲယက်စီပါအာရဇာကယက်စီကိုအသုံးပြုပြီးတော့မြင်ရတယ်မြင်ရတဲ့အခါမှာကျင့်တတ်စရာကောင်းတဲ့အာယုံမျိုးမြင်ပီတိဖြစ်ရတယ်တောင်းတတ်ဖြစ်ရတယ်ဒါမျက်စိနဲ့ပတ်သက်တဲ့ကျင့်တတ်စရာမျက်စိနဲ့ပတ်သက်တဲ့အပြည့်အနာစာအပါလို့ဆိုမျက်စိဟာအမြဲတမ်းပြောင်းလဲနေတယ်ခိုင်မာမှုမရှိဘူးဒါအပြည့်ပါပါဗျာရသော်ဗျာကတရားဟောတဲ့အခါမှာသူတို့သက်သက်နေပါအများကြီးအတ္တဒါအာရိနဝနေတရဏသုံးယုံခွဲဟောလို့ရှိအတ္တဒါဆိုတာအာရစရာ၊ခြေနစရာ၊အာရိနဝစရာအပြည့်အစားစာ၊နေတရဏစရာဖဲ့ရမယ်။ဒါဖြင့်မျက်စိကနေပြီးတော့ထောက်ရောက်တဲ့လမ်းမရှိဘူးလားလို့ဆိုရှိပါလေ။မျက်စိပေါ်မှာတွေ့တာတဲ့တဏှာကိုပယ်ရမယ်ဖြစ်တာ။တဏှာပြန်လာပါဘူး။အဲ့ဒီတွေ့တာတဲ့တဏှာကိုပယ်ဖို့ကဘာလို့အောင်အဖြစ်ကိုမြင်အောင်ရှိလို့ပြော။အကောင်းကြီးကြီးမြင်ရင်တွေ့လို့ဆုံးမရပါဘူး။မရပါဘူးဗျာ။ဘယ်ရာဖြစ်ဖြစ်အပြစ်ကိုမြင်အောင်ကြည့်နိုင်မှာအပြစ်ကိုတွေ့မှာမလို့ကျွန်တော်လားဟုတ်ပါပါဗျာဆိုပါတော့စူပါမားကတ်ထဲသွားဈေးတော့ဝင်အယူသမီးတွေဆိုလို့ရှိရင်အဆင်ပါလားဒီဇိုင်းပါလားအသားကောင်းကောင်းစင်ဘောကြတယ်နည်းဘောဘောရဘောကြအဲ့ဒီလိုပိတ်ကိုရွေးပြီးတော့ဒါလေးကတော့အဆင်လေးကလည်းလှတယ်ဒါလေးကလည်းညက်တယ်ဝဲရမယ်ဝါဒီယန္တတော့ကြည့်ကောင်းလိုက်တာပြောင်းလဲရတယ်တော့အဲ့လိုကြည့်ရင်ပြဘာသာတွေလို့ဆိုပြီးလောက်ပေါက်လေးသုံးသုံးသွားတွေ့အဲ့ဒါလူချင်းသိလားလူချင်းပါဗျာအဲ့အပြည့်ချင်းလည်းလို့ခေါ်တာဟုတ်ပါဗျာပြီးလောက်ပေါက်ကတော့ရှိနေတာဟုတ်ပါဗျာမလူချင်းတရားအဲ့လို
အပြစ်ဆိုတာတည်းလို့ဉာဏ်သွားတာ။အဲ့လိုလေခန္ဓာကိုကြည့်လိုက်တဲ့ဆိုရင်အနိစ္စဒုက္ခအနတ္တဆိုတဲ့ဒီလိုမှောက်ပါရှိမှာဟုတ်။ရုပ်တရားပဲရုပ်တရားကြည့်လိုက်ကြည့်လိုက်မမြဲဘူးဆိုတာရှိတယ်။မမြဲမှုရဲ့နစ်ဆမှုဆိုတဲ့ဒုက္ခရှိတယ်။အဲ့ဒါကိုကိုယ်ဘာပိုင်လို့ဆိုမပိုင်ဘူးဆိုတဲ့အနတ္တမှောက်ရှိတယ်။ကိုယ်တိုင်ကိုယ်လိုတိုင်မဖြစ်ဘူး။ဒီလေနန္ဒလက္ခဏာပြုမှာဟောတော့တာအေဝံမေရူပံဟောတုအေဝံမေရူပံဘာဟောတိဘာယုကလေးဒီလိုဖြစ်ပါလေဘိုးလိုဖြစ်ပါလေနဲ့ဒီလိုလို့ရလားမရပါဘူးခင်ဗျာဘယ်ရတာလို့နန္ဒလို့ပြောမှာနော်ဖြစ်ပါတော့အဲ့တော့ရစိတ်လေးနဲ့ဖတ်တတ်တာလို့ရှိရင်အာရဆရာခြေနှက်ဆရာရှိတယ်အပြည့်အနာဆရာရှိတယ်ဖက်လန်းရှိတယ်အာရဆရာဆိုတာမျက်စိကိုအကြောင်းပြုပြီးတော့ဒုက္ခသံသနာကြရတာခေါ်တယ်အပြည့်အနာစာဆိုတာမတည်မြဲတဲ့ဘုံပြောတာအဲ့ဒီအပြည့်အနာစာမြင်မှယက်စီပေါ်မှာပြတ်တမ်းနေတဲ့တဏှာရာဂကိုဖယ်ရှားနိုင်မှာတဏှာရာဂကိုမဖယ်ရှားနိုင်လို့ရှိရင်ဒုက္ခတွေဆက်လာနေတယ်ဘယ်လိုတဏှာရာဂကိုဖယ်ရှားဖို့လဲအာဒီနဝဒုပ္ပတိအာဒီနဝအပြည့်ကိုခံနိုင်ချက်ချက်ရှိပါကမ္ဘာထိုင်နေကမ္ဘာအထုတ်တဲ့ဝိပဿနာချက်စတဲ့ခုအချက်နဲ့ဆိုအပြစ်မြင်အောင်လုပ်တာပဲ။အနေဆိုရုပ်ကဆိုရင်အပြစ်ကိုမြင်အောင်လုပ်တာ။သဘောတရားကိုမြင်ပြီးတဲ့နောက်မှာအနေဆိုရုပ်ကလက်ကလက္ခဏာကိုတည်ပြီးတော့ရှုတယ်ဆိုအပြစ်မြင်ခိုင်းတာပဲ။အပြစ်မြင်မှချက်ခံတယ်ဆိုတာတုတ်ခဲတော့မှာပေါ့။အပြစ်မမြင်လို့ရှိရင်အချက်ဝယ်ပြီးတော့တဏ္ဍာလေးပဲဖြစ်နေမှာပေါ့။တဏ္ဍာဖြစ်တာနဲ့ဥပါဒနာပဲလေ။ဥပါဒနာကလည်းရရင်လုံးတော့တာပဲ။ဒုက္ခလည်းရတယ်။ရလို့ရှိရင်ဝေဖွားပြီးကိုယ်ချင်းတည်ရဆက်တာပါပဲ။အဲ့ဒါကြောင့်လို့ရဆော့ပြားကအေးတန်ရောစတိယလို့ခေါ်တယ်။တန်ရောရှင်ဖြစ်เสียခန္ဓာ၄ပေါ်မှာတဲ့အာရိတဝလူပတ်တိအပြစ်ကိုရှင်းမြင်ရအောင်ကြိုးစားရမယ်။အဲ့ဒါဝိပဿနာကံဆန္ဒလုပ်တာပဲ။ဒီအောင်ရစီကရမြဲပါလား။အရေးပါလားသာဝရပြောင်းလဲနေတဲ့အရာလေးပါလားဆိုတော့အပြစ်ကိုရှင်းတာ။ယက်စီလေးကိုပြစ်ရှိတယ်လို့နားနဲ့ကြည့်လို့ပဲ။အော်မရေအရာပါလား။ရုပ်သဘာဝတရားတွေကသာဝရပြောင်းလဲနေတယ်။တရားလည်းဒီတိုင်းရှိတယ်။ကိုယ်ကာယကလည်းဒီတိုင်းရှိတယ်။စိတ်ကလည်းဒီတိုင်းရှိတယ်။အဲ့လိုရှိမဲ့တဲ့အခါဆက်ကုသောတာကာလစီကကာယမနလို့ဆိုရဲ။ယက်စီနာနာမရကိုယ်စိတ်ဆိုရဲဒီသဘာဝတရားတွေကဘယ်အရာမှခံရတာမရှိဘူးသာဝရပြောင်းလဲနေတဲ့အရာတွေပါလားလို့ဒီလိုအပြစ်ကိုအချင်းချင်းထပ်ထပ်ရှုနိုင်မှသူ့ဘောကတွေ့တားနေတဲ့တဏှာရာဂဆိုဖျက်ရှားနိုင်မှာပေါ့အဲ့ဒီတဏှာရာဂကိုဖျက်ရှားနိုင်မှာနော်အာရိတဝရုပ္ပတိနောဝိရတောတဏှာတိုက်ပြီးရဲ့ဒီအာရိတဝရုပ္ပတိနောဝိရတောအပြစ်ကိုရှုမြင်သုံးသပ်ပြီးနေတဲ့ပုဂ္ဂိုလ်မှာအဲ့ဒီနေတဲ့ပုဂ္ဂိုလ်ဟာတဏ္ဍာတဏ္ဍာကိုသိရတိဖယ်ရှားပြစ်နိုင်တယ်။တဏ္ဍာဖယ်ရှားရင်တဏ္ဍာဟာချုပ်ငြိမ်းသွားတယ်။တွေ့မလား။တဏ္ဍာချုပ်သွားလို့ရှိရင်တဏ္ဍာနေရောတာဥပါဒနာနေရောတော့။တဏ္ဍာမရှိဘူးဆိုလို့ရှိရင်အစွမ်းလန်းဆိုတာဆွမ်းလန်းမှုဆိုတာဘာဟုတ်ချုပ်ငြိမ်းသွားတယ်။ဥပါဒနာနေရောတာဘဝနေရောတော့အစွမ်းမရှိဘူးဆိုလို့ရှိရင်ဘဝကိုတည်ဆောက်မှုဘဝကံတရားနဲ့ခန္ဓာဆိုတာရှိနိုင်တယ်။ဒါကြောင့်ဘဝဆိုတာချုပ်ငြိမ်းသွားတယ်။ဘဝချုပ်ငြိမ်းသွားလို့ရှိရင်ဘဝနေရောတာဇာတိနေရောတော့ဇာတိချုပ်ငြိမ်းသွားတယ်။ဇာတိချုပ်ငြိမ်းလို့ရှိရင်ဇာတိနေရောတာသရဏဂရဏ။ဟောဇာတိချုပ်ငြိမ်းသွားပြီဆိုရင်သရဏဆိုတာဘာပြောင်းရှိဘူး၊မရဏဆိုတာဘာပြောင်းရှိဘူး။ဒုက္ခပိဋိဝါဒုက္ခရောနတာဥပယတာဆိုတာဒါတွေလည်းမလာတော့ဘူး။ဒါကြောင့်ဒုက္ခအစုကြီးကဒီလိုလေးနဲ့ချုပ်ရိတ်တော့ပါလေလို့တမပါဗျာ။ဟောပုဂ္ဂိုလ်လေးမျိုးကခုနံပါတ်၄နံပါတ်ပုဂ္ဂိုလ်ဝိပဿနာကျင့်စဉ်ကိုကျင့်လိုက်လို့ဒုက္ခတွေကိုဆုံးသတ်သွားပြီးတော့ဒုက္ခနိရောဓလို့ဆိုရင်နိဗ္ဗာန်ကိုတမောပြီးသွားတယ်ဒီလိုသိရပါ။ဟုတ်ကဲ့တမပါဗျာ။အဲ့တော့ဒီဘဝရဲ့အချမ်းမဲ့မှာတို့ပဲသွားမလဲ။ဟောအခုကိုယ်ကိုပြန်ပြီးတော့ကြည့်ငါနေ့စဉ်ဘာတွေလုပ်ဘာတွေလုပ်နေတာနံပါတ်၁ချိန်မှာပါလားကောရာရဲ့ဥပယတာတွေနဲ့နေရလားမာယာပါဖိယတွေနဲ့လားစိတ်တပစ္စည်းတွေနဲ့လားကိုယ်ကိုအဲ့ဒါတွေရှိနေလို့ရှိရင်လည်းတော့တော့တဲ့ကြည့်
ဒီဘဝကြီးအခြားတဲ့မှာအပေပေါ်တော့ပြည်တယ်။အိုးအဲ့ဒါကြီးမရှိဘူးစိတ်ကောင်းနှလုံးကောင်းရှိတယ်မေတ္တာထားတယ်ဘုပ္ပယံယောဂထား။အောက်ချစ်စင်နေမှုလည်းမရှိဘူးယောဂလည်းဖြောင်းပတ်တယ်အိဒါမစ္စရိယမရှိဘူးမာယာသတိယမရှိဘူးဆိုတဲ့ပုဂ္ဂိုလ်အပေသွားလို့လူပြည်နဲ့ပြည်သွားတယ်။ဟုတ်ကဲ့ဘုရား whatever condition ကြည့်ပြီးတော့ပြောလို့ရတယ်လို့အခုကိုယ်တိုင်ကကိုယ်လက်တွေ့လုပ်နေတဲ့အခြေအနေကိုကြည့်ပြီးငါပဲသွားမယ်ဆိုတာကိုပြောလို့ရတာပေါ့ပါပါဘယ်မှာလဲဆိုတာဤဘဝဤအချားမဲ့နော်ဤဘဝပုံဆုံးသွားတဲ့ဤဘဝရဲ့အချားမဲ့ဆိုတာအချားမရှိဘူးဤဘဝပြည့်ရဲ့ဇက်တိုင်လာတဲ့အခါပြောတာပါပါဗျာဤဘဝဤအချားမဲ့သွားရတဲ့နေရာအေးဘာရောက်စဉ်ဖြစ်စရာအာယုန်ကြီးနော်ယုံနာခန္ဓာပဲဖြစ်စေအာယုဘ6ပါးပဲဖြစ်စေပြဋ္ဌာန်းရအာယုနေအာယုဘ6ပါးလို့ဣဇတိကာယရဏ6ပါးအပြည့်အာယုဘ6ပါးအပြည့်အာယုဘ6ပါးစာလို့ပြောလို့ရှိရင်အာယုဘကဲအရာတွေပြောမယ်ဆိုမျက်စိနာနာလေယာကိုစိတ်အစင်းအတန်းအနတ်အရာသာအထီးတွေ့စိတ်ကူးကြံစီတရားအာယုဘယ်မှာနေလဲဖြစ်ဖြစ်ဘာရောက်စဉ်ဖြစ်စေအာယုနေအဲ့ဒီအာယုန်တွေကိုအကောင်းထင်ပြီးတော့တွေ့ကြနေပဲဆိုလို့ရှိရင်ဒုက္ခတွေပဲလာနေတယ်။ပါရယဝကလူလန်းမရှိဘူး။အဲ့ဒါတွေကိုအပြည့်မြင်အောင်ချိန်နိုင်မှတဏှာဆိုတာဖယ်ရှားနိုင်မယ်။တဏှာကိုဖယ်ရှားနိုင်မှဥပါဒဏ်ဆိုတဲ့ဆွဲလမ်းကိုဖယ်ရှားနိုင်မယ်။ဥပါဒဏ်ဆိုတဲ့ဆွဲလမ်းကိုကင်းပြီဆိုလို့ရှိရင်ဘဝတစ်ခုတည်ဆောက်ဖို့အတွက်ကံတွေလည်းမလုပ်တော့ဘူး။ဘဝဆိုတာမလာအောင်မလာယဇာတိဆိုတာမလာဟုဇာတိမလာယဇာမရဏဆိုမလာဟုတောကပိရိဝဒုက္ခတောနတ္တနေမလာဟုဘုံမငိမ့်တော့ဒုက္ခချုပ်ငိမ့်အဲ့ဒါတွေလောကချုပ်ငိမ့်သွားခြင်းဒီအကြောင်းတရားငိမ့်သွားလို့အကျိုးတရားမပေါ်လာတဲ့မြတ်စွာဘုရားကဤလာဥပမာလေးပြုတဲ့ပြောတယ်။ဒါတော့ရရှိစရာအာယံဒီပေါ်မှာတဲ့။ကာယစရာလို့ခြင်းနေတဲ့ပုဂ္ဂိုလ်ကဘာနဲ့ဥပမာတွေ့တယ်လဲဆိုတော့။ကဲအာရုံဒီရဲ့တဲ့ရင်ကြလာတော့ခုခေတ်တော့တရားစစ်ကြီးထွန်းလာတာစီလီခွဲ့ထွန်းလဲဆိုတာစီလီခွဲ့ထွန်းရင်ဘာပါလို့လို့ဆိုမိစာလေးနဲ့စီလီမိမလေးအောင်မိစာလေးထပ်ထပ်ပြီးစီလီထပ်ထပ်ပြီးနေလို့ရှိရင်ဒီမိငိမ့်ပါလားငိမ့်ပါဘူးဗျာအေးမိစာလေးနဲ့စီလီနဲ့ထည့်ထားပြီးတော့မိထွန်းထားတယ်စီလဲထပ်ဖြည့်တယ်မိစာကုန်သွားလဲထပ်ဖြည့်သေးတယ်ဆိုတော့ဘယ်တော့မှမိမငိမ့်ဘူးကြာရှည်သွားကြည့်ပြီအဲ့လိုမီးအလဲဟာဘယ်တော့မှမငြိမ်းတယ်လို့ကြားရှိသွားတည်တယ်လို့ပဲ။ဘာရစေဖြစ်เสียအာယုန်တွေဘာရစေဖြစ်เสียယုံနာခန္ဓာတွေပေါ်မှာပြဋ္ဌာန်းမှုတွေကောင်းတယ်လို့ယူဆနေတာတွေဖြစ်လို့ရှိရင်စီထက်ထက်ပေးနိုင်တယ်တူတူပဲ။တောင်းစားထပ်ဖြစ်နိုင်တယ်တူတူပဲ။ဒုက္ခတွေလည်းဆက်ပြီးလာလိုက်တယ်။ကဲကောင်းပြီ။နောက်တစ်ခုကတော့စီမီဘက်ကနေချောင်းတာစီလဝတ်တွေထွန်းလာတဲ့အခါလဲအချိန်တန်တဲ့အခါကျတော့စီလက်ကုံဝိဇာလည်းအကုန်ကုန်ပါလားဗျာဝိဇာလည်းကုံနေစီရလည်းခန်းနေတာထပ်မဖြစ်ဘူးတော့ထပ်မဖြစ်တဲ့အခါကျတော့ဒီမီးလေးငြိမ့်သွားပါလားငြိမ့်ပါလားဗျာအဲ့ဒီတိုင်နဲ့အာရိနဝဒုပတိဝိပဿနာတရားအားထုတ်တဲ့ပုဂ္ဂိုလ်ကစီထပ်မဖြစ်တဲ့ပုဂ္ဂိုလ်ပဲအဲ့ဒါညီပါဗျာကဲဘုန်းကြီးတို့လည်းစီထပ်ဖြစ်နေရသလားဝိဇာထပ်ပြီးတော့ထည့်နေကြသလားအကောစင်တာဟုတ်ကဲ့ပါဘုရား AC တွေထပ်ဖြစ်နေသလားမိစ္ဆာတွေထပ်ထည့်နေသလားဆိုရင်ဒီမိကတော့မငြိမ်းဘူးလို့ပဲအောင်းပေးတာနော်ပါဘုရားအဲ့ဒီမိစ္ဆာလက်ထပ်ပြီးတော့မထည့်ဘူး C လက်ထပ်မငြိမ်ဘူးဆိုလို့ရှိရင်မိလေးငြိမ်းသွားတယ်လို့ပဲမိစ္ဆာကုံရင် C ကုံရင်မိကငြိမ်းမှာသိချာအဲ့လိုဝိပဿနာသင်္ကြန်ကိုကျင့်ခြင်းဟာ C ကိုထပ်မထည့်နိုင်တဲ့အလားတူတယ်ပေါ့ပါဘုရားမိစ္ဆာထပ်မဖြစ်တယ်အလားတူတူတယ်လက်ရှိမိစ္ဆာနဲ့စီကုံသွားတာနဲ့တကြိုင်နဲ့ဒီမိလေးကငြိမ့်သွားတယ်အဲ့လိုငြိမ့်သွားတယ်လို့ဘုရားတဏ္ဍာကဓမ္မလည်းချက်မလာဘူးတွောပါမလာတော့ဥပါဒါနဲ့တွောပါမလာတော့ဘဝဆိုတာလည်းမလာတော့ဇာတိဆရာမရတာဆိုတာလည်းမလာမလာအလုံးရဆိုင်ပြီးတော့ချုပ်ငြိမ့်သွားတာအဲ့ဒါကိုပဲနိဗ္ဗာန်လို့ပြောတာပေါ့နိဗ္ဗာန်ဆိုတာအကြောင်းတရားတွေငြိမ့်သွားလို့အကျိုးတရားတွေငြိမ့်သွားလို့ငြိမ့်သွားတဲ့အငြိမ့်တတ်သဘောတဲ့နော်ဖြစ်ပါပါအဲ့ဒီငြိမ့်တတ်သဘောရောက်ပြီဆိုတော့မှခန္ဓာဒုက္ခဆိုတာအာလုံးငြိမ့်တာပဲဖြစ်ပါပါဖြစ်နေတဲ့အရာတွေကအာလုံးဒုက္ခပဲ
အဲ့ဒီဒုက္ခတွေညှိတော်ခြင်းဒီကိုပဲမြတ်စွာဘုရားကဒုက္ခနိရောဓောလို့ပြောတာ။ကျေနပ်ပါဗျာ။အဲ့တော့ဒုက္ခနိရောဓဆိုတာနိဗ္ဗာန်ပဲ။ကျေနပ်ပါဗျာ။အေးလည်းရောတော့နိဗ္ဗာန်ဆန္ဒကိုသူရှိကြပြီဆိုလို့ရှိရင်တော့ဘာရောစီခန္ဓာ၅ပါးတို့အာယု၆ပါးတို့နော်။အာယတနာဣစ္ဆတိကာယတနာ၆ပါးတို့ဘာဟိကာယတနာ၆ပါးတို့အဲ့ဒီပုံမှာဆွဲလန်းတဲ့တဏှာကိုခယ်ရှားပြီးဒုက္ခချုပ်ရင်းအောင်ကျိုးစားကြမှာဒါအလားစေမှဖြစ်တယ်။အာရိတဝါဒုက္ခကြီးအဖြစ်ကိုမြင်အောင်ကြည့်ပြီးတော့ဝိပဿနာဉာဏ်ဖြစ်စေပြီးတော့မိမိတို့သံဃာမှာတဏှာဆိုတဲ့စိတ်ခံအောင်ကျိုးစားအားထုတ်ကြမှာဖြစ်တယ်လို့ကိုယ်စီကိုယ်စီသဘောကျပြီးစိတ်ဉာဏ်ကျိုးကိုအားထုတ်တော်မူနိုင်ရပါစေကုန်သတည်း။